ဒီနေ့မှာတော့ကျွန်တော်တို့ဘက်တော့ခေါင်းစဉ်ကတန်ရှင်းသောဝိညာဉ်တော်မိအထယ်၌ဗတ္တိဇံခံယူခြင်းဝိညာဉ်တော်မိရဲ့ဗတ္တိဇံအကြောင်းကိုဒီနေ့မှာပြောပြချင်ပါတယ်ဝိညာဉ်တော်မိရှမာတဲ့ခန်းကြီး၃ခန်းငယ်၁၁ကိုအရင်ဆုံးကျွန်တော်စကြည့်အောင်เนาะမာသဲ၃ခန်းငယ်၁၁မှာ မာသဲ၃ဦးနဲ့၁၁မှာငါဒီနောင်တအဖို့လို့ငါတင်တို့ကိုရေနဲ့ဗတ္တိဇံကိုပေး၏ငါတို့ကြွလာတော်သူဒီငါထက်သာ၍တက်ဆွမ်းနိုင်၏သူ၏ခြေနင်းတော်ကိုမျှစောင့်ခြင်းကငါမထိုက်ထို့သူသည်တန်ရှင်းသောဝိညာဉ်တော်နှင့်၎င်းမိနှင့်၎င်းတင်တို့ကိုဗတ္တိဇံပေး၏တန်ရှင်းသောဝိညာဉ်တော်နှင့်၎င်း မီးနဲ့၎င်းဗပ္တိဇံကိုပေးမယ်ဗပ္တိဇံဆိုတဲ့နာမည်ကတကယ်တော့ဂရိစလုံးလေးဗပ္တိဇိုဆိုတဲ့စလုံးကနေဆင်းလာတာပါเนาะဒီဗပ္တိဇံဆိုတာဗပ္တိဇိုဘာလဲအတိတ်ပဲဗာလဲဆိုအီမတ်လုပ်တယ်လို့ခေါ်တယ်သူကအဖွဲ့အစည်းနာမည်မဟုတ်ဘူးဂိုင်းကနာနာမည်တစ်ခုလည်းမဟုတ်ဘူးယိုယိုလေးပဲသူကနှစ်လိုက်တယ်လို့ပဲခေါ်တယ်လို့လို့လို့ပဲနှစ်လိုက်တယ် เนาะဟိုတော့ဘာအကြောင်းပြချက်မှမရှိဘူးယိုယိုလေးပဲပါမန်စလုံးလေးပဲတာမန်လူတွေနေစဉ်သုံးနေတဲ့စလုံးလေးပဲနှစ်လိုက်ချင်းဗေဒနာနှစ်မှာလဲဆိုတော့ယောဟန်ကပြောတယ်ဗပ္တိဇံဆရာယောဟန်ကဘယ်လိုပြောလဲဆိုတော့ငါတို့တင်တို့ကိုရေမာပေးတယ်တဲ့ဗပ္တိဇံအမေငါနောက်မှာကြွလာမဲ့သူကငါထပ်ပို့ပြီးတော့ကြီးမြတ်တယ်သူပေးမဲ့ဗပ္တိဇံတစ်ခုရှိရဲ့အဲ့ဒီဗပ္တိဇံကတော့တန်ရှင်းသောဝိည
အတော့ယေမီနှစ်ခုရဲ့ကွာချားပုံသူရှင်းပြတော့ကျွန်တော်ယေမှာဗက်တိဇံပေးတယ်ငါနောက်ကြွမဲ့သူကတော့မီးမှာဗက်တိဇံပေးမယ်သူကတော့ယေရှုခရစ်တော်ပဲဖြစ်ပါတယ်ယေရှုခရစ်တော်ဒီဝိညာဉ်တော်ရဲ့မီးမှာဗက်တိဇံပေးမယ်နောက်တော့ကျမ်းစာလေးတစ်ခုထပ်ကြည့်ကြည့်လေရှင်လုကာခန်းကြီး7အငယ်49ကိုလုကာ7အငယ်49 ရောက်ပြီဆိုရင်အားလုံးအတူဖတ်စီမြေပေါ်၌မီးလောင်စေခြင်းကငါလာသည်ထိုမီးမညှိမီတိုင်အောင်ငါ၏အလိုမပြည့်စုံဗတ္တိဇံတစ်ခုလည်းငါခံစရာရှိထိုဗတ္တိဇံကိုမခံမီတိုင်အောင်ငါသည်အလိုမီးဝေသောစိတ်ရှိမြေပေါ်၌မြေတခြင်းကိုပေးခြင်းကငါလာသည်ဟုထင်ကြသလိုထိုတို့တော်အလိုငါလာသည်မဟုတ် အရှင်ကြီးကွဲပြားစီခြင်းကငါလာသည်ဟုဆိုပြီးအခန်းငယ်49မှာဒီမှာသိရေးကြည့်တယ်အခန်းငယ်49ကိုမှာမြေပေါ်၌မီးလောင်စေခြင်းကငါလာသည်အားလုံးပြောကြည့်အောင်မြေပေါ်၌မီးလောင်စေခြင်းကယေရှုလာတယ်ယေရှုကမြေကြီးပေါ်မှာဘာလို့ဆင်လွတ်ဖို့လဲဆိုတော့မြေကြီးပေါ်မှာကမီးကိုဆင်လွတ်ဖို့အင်္ဂလိပ်ကျမ်းစာမှာတော့ငါမီးကိုဆင်လွတ်ဖို့အတွက်ငါလာတယ်ယေရှုဒီမြေကြီးကိုလာတာမီးဒီမီကတော့ ယေရှုခရစ်တော်လူသားတွေကိုပေးမယ်။တန်ရှင်းသောဝိညာဉ်တော်ရဲ့မီးဗက်တိဇံဖြစ်ပါတယ်။ယေရှုကအဲ့ဒီမီးမလောင်မခြင်းအဲ့ဒီမီးကိုငါမရှို့ရမခြင်းအဲ့ဒီမီးကိုသင်တို့ကငါမရှို့ရမခြင်းငါရဲ့အထင်မှာဘာဖြစ်လို့လဲအလိုမပြည့်စုံငါအထင်မှာမချေမနှောက်ငါအားမရအောင်ငါအထင်မှာညှင်းဝေတယ်ငါအဲ့ဒီမီးနဲ့သင်တို့ရှို့ခြင်း။ဟာလေလုယာ။ဟာလေလုယာ။ဘုရားသခင်ကဒီမီးနဲ့ယေရှုခရစ်တော်ကိုယ်
ထိတ်ဆုံးကနေစတေးလာရအဲ့တော့ကခန်းကြီး၃ကိုအားလုံးအတူသွားစေချင်တယ်ထွမ်းမြောက်ရခန်းကြီး၃ထွမ်းမြောက်၃ပါထွမ်းမြောက်က၃အခန်းငယ်၁ထွမ်းမြောက်က၃အငယ်၁မော်ရှေဒီမိမိရောက်ကမှမီဒီယမ်ရေမီဒီယမ်ရေပရိုဟိတ် ยีตยออิโตเสกญาโกทิ้งเซนตออนอกบัตโตส่งทวาอยู่ฮอระอัญญีชีดอพะยาทะคินอีตองโตยอกลีอิโทกาพะยาทะคินอีก้าวเนตะมันลีฉုံเนอะถั่วตอมีฉันไลทินชาอิมอชีดีจีดอคามีหลองล้วยฉုံมะจ้วมเมชีดีโกเมียนเลอะเบ้จ่องฉုံมะจ้วมเมชีดะลีหูอี
ဆန်းတော့ဘာယုံငါသွားယူကြီးရှုမိဟုဆိုဤအဒီညာလေးမှာအငယ်နှစ်ကိုကာလာလေးတားစီခြင်းနဲ့မီးရှံမီးရှံဆိုတဲ့ဟာလေးကိုကာလာတားတာပါခြုံနေတာထွက်တော့မီးရှံလိုက်ထင်ရှားဤဘာလို့ထင်ရှားလဲဘုရားသခင်ရဲ့ကောင်းငင်တမန်ကမီးရှံပါထင်ရှားတယ်အဲ့ဒီဘုရားကောင်းငင်တမန်မတွေ့အောင်မီးရှံရွေးတွေ့ရတယ်အမအဲ့ဒီမီးရှံကြီးကဘာတွေ့လဲကောင်းငင်တမန်အဲ့ဒီမီးရှံကကောင်းငင်တမန်ကောင်းငင်တမန်မီးရှ
ပြီးတော့ယာကုတ်ရဲ့ကောင်းငင်တမန်နဲ့ပတ်သက်ပြီးတော့သင်ချားဘူးတယ်တစ်ချိန်လုံးကနှုတ်ကပတ်တော့အဲ့ဒီယာကုတ်ရဲ့ကောင်းငင်တမန်မိစ္ဆာအယက်ဆိုတဲ့အရာဒီညဘာလဲဆိုတော့ယာကုတ်နဲ့တွေ့ခဲ့တဲ့ကောင်းငင်တမန်ကဒီမိရှံပဲမအဲ့ဒီတော့ကောင်းငင်တမန်နေနဲ့သင်ချားတယ်မိရှံအနေနဲ့သင်ချားတယ်အတိတ်ဘေကဒီမိရှံကဘသူလဲ พญาทခင်กูไหลล่ะพญาทခင်เนี่ยมีผิดตัวอ่ะพญาทခင်ผ่านซึ้งละเนี่ยก้องกินตมันตะบ้าบ่หมอบพระเจ้าเลยสอดีมีชั่นจี้โกม้อเสยกาพะแน่ฉุบปีโกกวยม้อเสยกาดีพะแน่ฉุบปีတော့ดีมีชั่นอยู่โกกวยได้เฉยมาพญาทခင်อ่ะมึงง่าไอ้อเทโหดีเนี่ยเอามะลาเนี่ยโหเนี่ยดีเนี่ยอ่ะตันชิ้นเนี่ยเนี่ยผิดเลยมึงเนี่ยฉิ่นนี้โหฉุดเลยอดิเบกก้องกินตมันกาโกก ကိုယ်ချင်းကိုမခံထိုက်ဘူးကောင်းကင်တမန်ကဖန်ဆင်းကိုယ်ချင်းကိုမခံထိုက်ဘူးအဲ့တော့ဒီမီးရှံကကိုယ်ခွေပါလို့ပြောတဲ့အခါမှာဒီမီးရှံကကောင်းကင်တမန်ပဲမဟုတ်သူဘုရားသခင်ကိုယ်တိုင်ဖြစ်တယ်ကျွန်တော်တို့ဘုရားသခင်ဟာလောင်သောမီးဖြစ်တယ်ကျွန်တော်ဘုရားရှင်အဲ့တော့ဒီမှာဒီလောင်သောမီးရှံကဘုရားသခင်ကိုယ်တိုင်ဖြစ်တယ်မီးရှံအနေနဲ့သူရောက်လာတယ်အဲ့ဒီညာနေပြီးတော့ မောရှိကလည်းကြည့်တဲ့အခါမှာမီးလောင်ပြီးတော့ခြုံကမကျွမ်းသွားဘူးခွန်ဆျွမ်းမဖြစ်သွားဘူးအဲ့ဒီဘေကပြာမကျသွားဘူးပြာမဖြစ်သွားဘူးဒီမီးကဆက်လောင်နေတော့မယ်ဒီမီးကဒီတိုင်းကဒီတိုင်းပဲဆိုတော့သူကဒီမီးထူးဆန်းတယ်ဒီမီးကတခြားမီးနဲ့မတူဘူးဒီမီးကငါတို့တော့မှလောင်နေကြမီးနဲ့မတူဒီမီးကငါသွားပြီးကြည့်မှရမယ်ဒီမီးနောက်ကငါချင်းကမ်းမှရမယ်ဒီမီးနောက်ကငါတိုးဝင်မှရမယ်ဒီမီးနဲ့ကအနီး
ပြီးတော့လဲဆိုတော့မောရှိကြီးစုကြောင်းကိုထောင်ရပြမြင်တော်မူလေမောရှိဟူခြုံနေကဟိုဘီပြားကမောရှိတို့အရင်မခေါ်ဘူးမိတဲ့ကိုအရင်ချင်းကလာပြစောင့်ကြည့်တယ်တဲ့ကိုဘုရားသခင်ကနာမည်ခေါ်ပြီးတုံးဖို့အတွက်သင်ဟာအဲ့ဒီမိဘတ်တိဇန်တဲ့ကိုသင်ဝင်ခေါ်ပြီးတော့ဝင်စင်သားချင်တာဒါတော့ယောဟန်ရဲ့ဘတ်တိဇန်ကရေထဲမှာ ရေထူတာအေးတယ်ဒါပေမဲ့မီးဆိုတာပူတယ်ဘုရားရှင်ကျွန်တော်ကတော့မီးတဲ့လာခြင်းလောင်သောမီးနဲ့ထိပြရစီလောင်သောမီးနဲ့တွေ့ပြရစီအဲ့နဲ့မောရှိကဒီမီးနာကိုချင်းကတ်တယ်ဒီမီးကိုသူစိတ်ဝင်စားတယ်တဲ့ဒီနေ့ဒီညမှာရောက်နေတာမီးရဲ့အနီးဆုံးတင်ရောက်နေတာလောင်သောမီးနာကိုတင်ရောက်နေတာအဲ့နဲ့မောရှိလိုဘုရားကခေါ် အဲ့မောရှိကလည်းအကျွန်ုပ်ရှိပါ၏ဟုရှောက်လေ။ဘုရားသခင်ကလည်းမချင်းနဲ့။အင်းချင်းနေကိုချွတ်တော့တင်းနေသောအရက်ကတန်ရှင်းသောမြေဖြစ်တယ်ဟုရေ။မဟုတ်ဘူး။အတိမပါတွေ့ရလဲဆိုလို့ရှိရင်မောရှိကဒီမီးနာကိုချင်းကတ်တဲ့အခါမှာမောရှိကလည်းအကျွန်ုပ်ရှိပါ၏ဟုရှောက်လေ။ဘုရားသခင်ကလည်းမချင်းကတ်နဲ့ဟောဘုရားမချင်းကတ်နဲ့။မီးတောင်နဲ့နေအောင်မချင်းကတ်နဲ့ဟုတ်လဲ။ဘာပြောလဲ။တင်းချင်းနေ
shin biro. Timia moshu, palo bile. Timia moshu, you tan shin lo. A moshia, two panago to cholai de. Then in a yaga tan shin and yipide. Nadi ben by a pia, Abraham pia, Isa pia, yago ipia. Abraham is a yago to tweak it pia. Medita camaro, me get to change pia. Me get to change abio to latu de chima. Moshi di piatkin, machiwo, mimi now, pony and the Moshi piao, tie machi yellow, to me now, pona. Ain't ya a young lawn it, ain't ya a young lane it. And a Tara Piagale, Eguru Pinashido, na eat Luro Cayado, Nienze Jingo, na say, Ningabi, throw say kind of the cano job, throw me down at the owning at Jagabi, throw na jijin with now, na di. A kind of logo
Sapa Dom Les Rot, and yet the same. Tojong Yaku Dualo, Tending Nai to Idrila, Yodarugo, Eguru Biba, no song ye jow, they will power over in Chando, not say Lumi who may no be. Piazing a Moshe go mean at we song it, Piazing a Moshe go Midegani, a tan big it, Piazing a Moshe go Midegani commission big it. Commission Surapale, Maha say Kainja, Great Commission. Maha say Kainchatiga, Pedea Twala, this raw, Midegani Twala. Israel, sorry, Peter Rudo, Taberori, Tamano Sanaba, Tamandori, Taberoriha. Crypto, a great commission with Rotuabu, Yishu Cryptoa. Me baptism, Macamin and Matuahayo. Gonging after Gogo, Macami die on Yerushan Yoga, Matop in the Yabe. Aloamle, me baptism, Kayam. Ti me go, Macan Yubene, Cryptoga, Yerushan in the very good paper drop. Great commission. Maha say Kainjati, Mideganila. Doctor Yamiaga, Mahasi Kanjaku, Sarega di Vepade, Midega Malaja, Moshi, Mahasi Kanjaka, Midega Tolaga. Pedega, Crypto of Yoruga, any Mahasi Kanjaka, Atamu in the U. Tame, Tashino, when you know Midema, Baptist and Kalayo, any Mahasi Kanjaka, a shame piano of it. Any Mahasi Kanja, a shame, Yerushalem Mamma Yadwau, Yurabi Mamma Yadwau, Shamarino Mamma Yadwau, oh, Yaji, so that on Piantra, Mahasi Kanjaku, the gay seed Lodina, Tanshano, you know, beat it. Any Midegani Bido, Moshi at Mahasi Kanja at Antolari, Moshi may a par of him, daughter Yame. Naluri and Mojuichi at the Najari. Naluri have paroy and lauma, Nasa can, Najinche, waiting out in Yazwa can. อัลลูริจွန်ခံရရတယ်အဲ့ဒီจွန်ခံရရတဲ့ငါလူတွေကိုဖာရောရဲ့လက်အောက်ဆွဲထုတ်ဖို့အတွက်ဖာရောရဲ့ချယ်လယ်မှုကနေမနီပူလေးလုပ်ထားတဲ့နေရာဆွဲထုတ်ဖို့ပဲမီးလိုအပ်တယ်မီးနဲ့အန်ကောင်တာဖြစ်ဖို့လိုတယ်မီးနဲ့တင်ညာချင်းဆိုင်တွေးဖို့လိုတယ်မီးနဲ့တင်အက်စပီရီယန့်ဖြစ်ဖို့လိုအပ်တယ်အဲ့ဒီမီးနဲ့အက်စပီရီယန့်ဖြစ်တဲ့မောရှိအခုဖာရောရဲ့လက်အောက်ကနေအစ်စရေးတွေကိုကဲထ
ပါရောဘုရင်ဆိုတာဤလောကရဲ့ဘုရင်ဖြစ်တဲ့ဤလောကကိုအစိုးရသောမင်းဖြစ်တဲ့စာရမဏေကိုပုံဆောင်တယ်အဲဂုတုဒီလောကကိုပုံဆောင်တယ်ပါရောဘုရင်ဒီစာရံကိုပုံဆောင်တယ်အဲဂုတုရဲ့ဘုရင်ကပါရောဤလောကကိုအစိုးရသောမင်းကစာရံအစာရံရဲ့ မင်းနဲ့ကျွန်တော်တို့အက်စပီရီယံမရလို့လုံးဝမရအောင်ဒါကြောင့်မလို့အစ်စရေးတပည့်တော်တွေကအေးဝင်ကတိတရားကိုအရန်သွားခြင်းနေကြပြီဒါပေမဲ့မင်းနဲ့အန်ကောင်တာမဖြစ်ဘူးသူတို့သွားမယ်အရှင်ရန်တရားပဲခံမယ်နှစ်ရက်ပဲခံမယ်သူတို့ရဲ့တောက်လောင်မှုနဲ့တက်ကြွမှုကတရက်နှစ်ရက်ပဲခံပါယေရှုနောက်လိုက်တော့ကလည်းကိုရောအတွက်ဆိုအသက်ပေးမယ်ဒီဘာညာနဲ့ကိုရောကောင်းရင်မသွားဘူးဒီဘာတွေယေရှုတို့ ပေတရုကယေရှုတကယ်လဝါကားတိုင်းတက်ဖို့အဖမ်းခံရတော့သူထွက်ပြေးတော့တယ်ယေရှုနားမှာသူမနေဘူးယေရှုအတိလာပြောရင်သူမတိဘူးပြောတာအဲ့ဒါယေရှုနဲ့အနီးကနေလားယေရှုနဲ့တုံးနေထရိန်းလာတာတခြားလူထရိန်းတာမဟုတ်ဘူးဆရာဂျောရှွာအေးထရိန်းတာမဟုတ်ဘူးဒီယူအမ်စီအေးထရိန်းတာမဟုတ်ဘူးယေရှုခရစ်တော်ကိုယ်တိုင်ထရိန်းနာထရိန်းနာဒါစကူရောဂျီဇပ်ကလည်းထရိန်းနာယေရှုကိုယ်တိုင် သူထရိန်းနာတဲ့တပည့်တော်တွေယေရှုစိတ်မချဘူးသူသိတယ်ငါလူတွေကခဏပဲစိတ်အားကြီးတာဒါနဲ့မီးလိုအပ်တယ်ဟုတ်မောရှိလည်းမီးနဲ့အန်ကောင်တာဖြစ်တဲ့ချိန်မှာဖာရောကိုယဉ်ဆိုင်နိုင်ပြီစာတန်ကိုယဉ်ဆိုင်ဖို့အတွက်အေးဝင်ဂရိတရားဟောဖို့အတွက်မှောင်မိုက်ထဲမှာကြာနေတဲ့သူတွေစာတန်ရဲ့လက်အောက်မှာရှိနေတဲ့သူတွေအနာရောဂါဆွဲနေတဲ့သူတွေနတ်ဆိုးရဲ့နှိပ်စက်မှုအောက်မှာရှိနေတဲ့သူ
Di ni mah Yesus kali, tapi dia tu di mimi ya, bukan tua kah? Di mimi ni malang dia bukan tua kah? Bagulah le. Nampak denomination tu sama sahul. Nampak denomination kaingan ada tu. Apa esii pungsan tu? Kuku esii pungsan tu? Tu mian ni madura style. Yesus nampak tu malu saja. Yesus. Tanshin-tao-winyin-no-sin-tao-tao-kha-ngat-tati-pi-chang. Yeshua-ari-fai-yane-tua-zi-chang. Chana-u-di-ne-yama.
When you know me, my baptism, my car. When you know him, my long joy. When you know him, me, my. You need say, Naji, my carriage to him, Yazwa. General Papi Laro. Chanchet in a general room. And Yankon Lulu, my beetle. Name a call me. Get an atom. Napo man, a tupo man, and a general room. Yeshu at the dimension. Yeshu Jango, my young G to the jar, to what it Na so nyin sae chin khan ya de tu ri lo chin pe bo tu ma phit la ro. Yoga ye nait sa mu aw ma shi de tu ri lo myaw chin pe bo ma phit la ro. Saka long ni ne chano lo pi la. Phaya thakin nai ngan daw di saka nai ma ti. Ai da ti yi lo chan sa pyo la de. Ngo chano saka long ni ne ya. Saka long ni ne be pi la ro de. Ba lo ni le mi lo at de. Mo shi ya de ke na no atat ka 80 taw shi bi di chain ma. Atat 80 ywe tu da ri ma lo chin daw. အသက်80ရွယ်ကြီးမှာအစ္စရေလလူမျိုးတွေကိုအဲကုတုတိုင်းပြည်ကနေကယ်ထုတ်ဖို့တွေသူမလုပ်ချင်တော့ကိုတော့တခြားလူခိုင်းပါလားဟုတ်ပါရောရှုတို့လိုငယ်ငယ်လေးတွေရှိတယ်ရောရှုတို့လိုလူတော့တွေ့ပါလားငယ်ရွယ်တဲ့သူတွေအများအကြီးပဲကိုလောက်နိုင်တဲ့သူတွေပဲကိုတော့ဖခင်မီးနဲ့တွေ့တဲ့သူတွေကိုပဲလွတ်လို့ရတယ်မီးကိုစိတ်ဝင်စားတဲ့သူတွေကိုပဲတွေ့လို့ရတယ်တခြားလူတွေကိုဘယ်နဲ့ချိန်တော့ဒီလောက်တော
any meal chink at it. T two sandals you buy your go, not to hire a tissue man. They make a two sandals you buy your Moshi, a Kayamamu, Moshi, Papa Lemamu, Moshi, and Anamu. A two sandals you buy a Taniyama, the Taniyama, Ame. Tintinaman, meet Laudomiga, Africa, Mapim, Laudomiga, Rama, Mapim, Laudomiga, Malaysia, Mapim, Laudomiga, United States, Mapim. Now, any two sandals you buy what Tinamamu, a two sandals you buy what Tumyashima. Any Laudomiga, Tinamu, a Laudomia, Tanoshima, Pim, any Laudomia, Sia, Joshua, Ishimala, a Laudomiga, Samasara, Ishimala, Laudomiga, Tiyo, Rashi. Tini Machinkapu, Laudomia, pay at Tino Machine, Laudomi, Shidia, Timachinkapu. ဘာနာကြီးမယ်အဝေးမှာပဲနေမယ်ဆိုရင်ဘုရားအသင်းကိုနာမည်ခေါ်လို့မရဘူးလောင်တော်မီဘုသူမှာရှိတဲ့ဒီအချိန်သိရမယ်သိရမယ်အချိန်ဤထူးဆန်းသောယူပါယုံကိုမာနကြီးပြီးအဝေးမှာမနေပါနဲ့အဲ့ဒီထူးဆန်းသောယူပါယုံကတွားရွေ့ကြည့်ရှုလောင်တော်မီထဲမှာတစုံခုရှိတယ်လောင်တော်မီထဲမှာဘုရားအသင်းအတွက်ပြင်ဆင်ထားတဲ့ယူပါယုံနေရှိတယ်ဘုရားတခင်ရဲ့မိထဲမှာတင့်အတွက်ဘုရားတခင်ပြင်ဆင်တဲ့ယူပါယုံ destiny ရှင်ရဲ့ဝိညာဉ်တော်ရဲ့မိထဲမှာနေစားနေကြပါအာမင်အာမင်အာမင်ဟာလေလုယာရာမကာရှာတာဘကီဒါရာဘဟန္ဒါရာဘကောရာဘဆန္တာရာဘဤကာရာဘဟန္ဒါရာမကာရှန္တာရာဘကီဒါဘဟန္ဒါရာဘကောရာဘဆန္တာရာဘဒီလောင်တော်မီကိုမောရှိတွေ့ပြီးတဲ့အချိန်မှာဖာရောဘုရင်ရဲ့နှုတ်ဝိဇ္ဇာဆရာတွေနဲ့ရင်ဆိုင်နိုင်တယ်အရိဘေကဖာရောဘုရင်ရဲ့နှုတ်ဝိဇ္ဇာဆရာတွေနဲ့ရင်ဆိုင်နိုင်တယ်ဖာရောမင်းအနောက်မှာရှိတဲ့စာတန်ရဲ့ကိုယ်စားလှယ်တွေနဲ့လည်းရင်ဆိုင်နိုင်တယ်ပြီးတဲ့အခါမှာမောရှိဘာလုပ်လဲဆိုတော့အဲကုတုတနိုင်ငံလုံးကိုလည်းမှောက်လံပစ်တာတယ်ပြီးတဲ့အခါမှာမောရှိဘာလုပ်လဲဆိုတော့အဲကုတုရဲ့ဖျားတွေကိုမောရှိရင်လိုက်ဖျားသခင်အားဖြင့်ဖျားသခင်ပြောတယ်မောရှိငါဒီညမှာအဲကုတုရဲ့ဖျားတွေကိုတရားစီရ
Hallelujah. Lika mahanda rabaya. Pia shan thing would in it long though me go lazy chene. Eddie mean encounter pi. Eddie mean experience ya hai. Then what shame yado. The beria, ye shoot what the yanny ya pay. The gay hole lazo mahoba woo. The gay crit or pan or gum beer away. Tame long though me lay yao. Did very much yaw, dear. Dear mamma beer. Pedruza, ye shoot what taste on what they are holding. Pedruza, ye shoot what they can get it. Pedruza, ye shoot ye ill lidiao, town giant in it, town toller on it and horror. How on him a horror of your piano? Ye shoot a song on you to lie. Your tenally ye shoot a passion to raha, fire in it. มีดาตุเต็มไอ้มาเฮ้พยาธิตัวจั่วบาพยาธิตสั่งแล้วบาสุราวิญญาณน้อยมีดาสุมาต้องเอาหมดเลยวิญญาณน้อยมีต้องเอาไอ้ตัวเยชูตัวเป็นแพชชั่นจริงๆหรอฮาเลลูยาฮาเลลูยา
the chain of ocean. Consume in fire, fan into flame, a passion for your name. Spirit of God, fall in this place. Lord, have your way. Lord, have your way with us. Consuming fire, with the chain. Consuming fire. Kim Walker, so that. But a passion for your name. Koro nama to a long labu to a tetua labu to a youth labu to a passive lule. Consuming fire. Long don't be genopoma, the yabulu. Hallelujah. Amen. Moshe ga long no mean it. Tinia ma brahma usong chain to get it. Tutia tania pamale so any long no miga. Moshe go. Itri la lu, panachigo, cannot be called out a lamp yabi. Laudomia Moshe in a spirium a page in Amopu, Moshe. Laudomis are tento, when you know a medium of baptism canjinsula. When you know a medium of baptism canjinsula, ha. One time experience mode. Any fire, baptism of fire, tingo balopo is a tingo, lamp yabi whoopy. ตัวติ้งโกลั่นหย่นไปมั้ยคานันบีโกตูขอว่าไปแล้วคานันบีโกဝင်ဖို့အတွက်ခါနန်ဒီမှာရှိတဲ့ flames of fire pillars of fire ကိုသူတို့လိုက်ရတယ်ဒီမီးတောင်ကြီးနောက်ကိုသူတို့လိုက်ခဲ့ any meetup di tua me ta do ten bdu bdu wa ten go di ne kho daw ma le ten ye anaga go bdu kho daw ma le phaya thakin ye flames of fire long no meetup mi shan ya ten go te daw ma a chuno bwa yi go meetup mi shan ma ba le ne tua ni ye anaga dia ayan go pyin sia kaw ni ko wa go yong wa le tai yin ko wa go tai ya he me flames of fire ne tua me so yin nyin nyu de net dia thwat pye me pha ro pyin ye no ไอ้ษาเสียเนี่ยจောက်ยุ่นล่ะมั้ยบดุมาเต็งโอปิ้วซาลงเนี่ยบดุมาเต็งโอนอกแช่ลงเนี่ยบดุมาพาร้อปะเย็นนักไวษาเนี่ยปิ้วซาท่าได้อสาวอยางนี่ละแผ่นี่ตรุ้ยโหแม้นท่าได้อะไรตะคู่มาอะถะไม่อยากอยากอูเต็งอิจิมาเต็งอัตตะมาตรุ้ยตะคู่มาท่าไม่อยากอูเต็ง flames of fire มีหาเต็งโอลั้นปะมั้ยซวยลั้นมาเต็งโอบดุมาตาลงไม่อยากอะเจ้า long don't be her. Then you baptism, I'm a pillavane. To a ten ye, she shima, meagle chippy, ten ye chibu, ten ye lanky go lindsay do a yapilazima. Then do I make cannon be land a shower? Demidon lining, not demidon lining. Pay no lining, not any mean of lining. Hallelujah. Pay no lining, not mean of lining. Makata rabbi. Hallelujah. General Wama, demino go lay out. Long don't mean no go lay out. Long don't mean it now go chink at Aroma. The lauti two sanit a chance, the piaris. Do not a be like Zama. Wama to Jalali. Moshe a tatia singaro. Long don't mean it go. Young lazy doing. Me down at Chomaro, the yenny of a jabby met, the yellow of a jang jam, and I buy me jang jam. I met to any mead go to her, not the jay. Yep, bound lazy, naka. Yet bound she said, Pian went wadding. Come yaw ya, can't eat Nasane Lima. Come yaw ya, can't eat Nasane Lima. A canga sangama. Moshe the town model that you moving the town of Gulambo eat. Tarabi, I bono the Tina town boma TV. Moting the chow yap balloon, Swambo eat. Tataman the yenite. Moting nega at the notary Moshe go call on me. Tarabi, I bono the town take my long no me get out. อ่าบะยายบုံတော်ดิตองเท่มาบายเลยลောင်တော်มีเกดุเทนอีเดลาမျိုးသားတို့ดิမြင်ရကြကြီးအဲ့တော့မောရှိဘယ်လဲဝင်သွားလဲလောင်တော်မီတဲ့ကိုဝင်သွားတာဟာလေလုယာ flames of fire လောင်နေတဲ့မီရှန်တွေကိုမောရှိဝင်ချသွားတယ်အဲ့ဒါဘပတီဇမ်အော့ဖိုင်ယာဘပတီဇမ်အော့ဖိုင်ယာအဲ့နေရာဘင်းနေလေဒီလားအဲ့နေရာပင်တေကုတ်တွေနေမောရှိလောင်တော်မီတဲ့ကိုဝင်သွားတာပင်တေကုတ်တွေနေ The bed or the long dog me go yashida, pinnacle dima. The bed or the long dog me go pinnacle dima yashida, Moshe gale long dog me go pinnacle dima when water.
Moshi got long long meter will pin the go dima when water come up by yale. Moshi got jin yet will say by yale. The Mahong Jama allowed Jan Hong Dialu. Tame, the bedroom, pin the go dima long long meter sent allowed by yale, bring in the attention attention of winning or yale. Jan Hong Diagaro, Chop Yabo, my dear, bring in the article, Jung Malonga, winning or absent. I mean, a Moshi is a long patekama thing within the mouth. Hallelujah. มีหลောင်เนี่ยฉုံมาพญาเนี่ยတွေ့တယ်မိဒိုင်ကသူ့ကိုမောရှိကိုလမ်းပြခဲ့တယ်အဲ့ဒီမိတော့ထဲကိုပြန်ဝင်သွားတယ်ဒါပဲမောရှိကဒီမိနဲ့တိတ်ရှင်းနေတယ်နောက်တစ်ယောက်ကိုကျွန်တော်တို့သွားရအောင်ဓမ္မရာဇဝင်တတိယအစာဆောင်ဓမ္မရာဇဝင်တတိယအစာဆောင်အခန်းကြီး 17 အခန်းကြီးဆက်ရှိအခန်းငယ်24လေးအခန်းငယ်24ရဲ့သင်တို့ဒီသင်တို့ဖျားများဤနာမကိုဟစ်ခေါ်ကြတော့ငါလဲထာဝရဖျားဤနာမတော်ကိုဟစ်ခေါ်မိမိဖြစ်ထူးတော်မူသောဖျားသည်ဖျားသခင်မှန်ပါစေဟုလူများတို့အားပြောဆိုလင်လူပေါင်းတို့က เอลียาอิสกาดิเลี่ยวปัดไปดิหุโซจาอิตะบะเอลียาก็เลยตนุดิญาต้อจองนัวตะกองโกอิญจ้วยอิญจ้วยล้วยล้วจาတော့มีมะแท้เบตนุพยาญาอิ โกเตတော့ยิปลินအရှိမှာကခုံကြဤဒီမှာလည်းရှိရနော်ကခုံချင်းယုံကြည်သူတွေကမကချင်ဟိုမှာနတ်ဖျားတွေကိုကိုးွယ်သူတွေကယိပလင်နေရှိမှာကကချင်းဟာစပရီချယ်ဝဲဖယ်ယိပလင်အရှိမှာကချင်းဆိုတာဝိညာဉ်တိုက်ပွဲမှတ်ထားပါယိပလင်ရှိမှာဆရာကျွန်တော်တို့ကယိပလင်နဲ့ကျွန်တော်တို့ယိပလင်ကမျက်စိနဲ့မြင်ရတဲ့ယိပလင်မဟုတ်ဘုရားသခင်ရဲ့ဘုံမျက်မှောက်ရှိတဲ့ယိပလင် ကျွန်တော်ဘုရားကိုးကွယ်အဲ့ကိုးကွယ်တဲ့အရာမှာဘုရားရှင်ရှိတယ်။ငါအခွင့်ရှိရင်ငါနာမကိုးကွယ်ရအရက်ခတ်သိန်းလုံးနဲ့တင့်စီတို့ငါကြွလာရွေးကောင်းကြီးပေးမယ်။သူ့ကိုးကွယ်တဲ့အရာကသူ့ပလင်ရှိတဲ့အရာပဲ။တင့်စီတို့ငါကြွလာမယ်ငါအခွင့်ရှိရင်ငါနာမကိုးကွယ်ရအရက်ခတ်သိန်း။အဲ့ဒီသူ့ကိုးကွယ်တဲ့နေရာဘုရားသခင်ကြွတဲ့နေရာပဲ။အဲ့ဒီကြွတဲ့နေရာကဘာလဲဆိုတော့ဘုရားသခင်
to show the traditional dance they go. A pure the bone, a young gal of yaw, the two switch away fellow. Not really. When you know when I let in Carari and I go jippus or any net through Carari Chide. I mean, Yongi do the jaro, Piao Kai, don't look at your jar. Piao Kako Michimo and Jolio Kaja, Kako Jia, Piao Chino Vekamo, and I will what Jippling and Shima Kara was switch away. She threw him a balloon there. Yipling Shima Kako Jare. Hero me. No, hero me. Do she my car, honey? I am your media and making up. But down as a road, but is and see your hand gone down. She Ludio Carlida, but is and see a gong badwa. Do you know? The other thing a proper gong badwa. Shonji do one Macaro, whom I saw a Ludia call my badwa. But then I have a passage in here, my bow, but so Piao, my car. Whom I carlida, proper gong
No, prophet kaum bawa. Tengkai kan, makai prophet kaum lemah dijawab. Prophet kaum bawa le. Tadi sensia yang kaum bawa le. Bawa le so, tadi sensia yang kaum down le. Sistem ni lokam arah si. Kajian yang nak gaya mah, tujuan dia we kaum bawa. Tujuan dia we atas disedi lah ya. Sare nangai mau lokam arah si. Jangan lupa sare nangai kopi kuni apa bu. Pihak kenyang ni ya mau sare kopi kuni. Sarang apa yang ingin dia mau kopi gula, jangan jadi dia ramu lujang, lima. No, terus dia awie agak, terus dia awie kaum bawa. Sarang ye, luar dia agak lagi lo, profit kaum bawa. Pihak luar dia makan lo, masa profit dia kaum, maba ubi. Masa profit dia bawa kira jinir. Jadi macam ni juga mama, pihak ni betul ni. You tu lakuk di di kaka cima, ayah bayar lo paham su, hallelujah. Amen. Jadi orang dimana orang pergi ni, dia cuci sunnah ni kalah. Tanya ni orang kalah. Hallelujah. Amen. Gakong jahil. Monte cina Elia cedok dan hijau. Balad di pihak itu mui. Senjanya ni orang mui, domo zaman tu kugu live share mui, domo kiri dua mui, domo jengsa dua mui, dua dah jah. Zaman dia dua tu di noya ni hukjai ye pihui soi. Ada engkau nasi cema, terus di cedok dan hijau. Tong dan si di jangan kau tuh ini kau lujang ada, dan tuh ini kau syasi cai. Mulai tuh nyak uyan cing, puja cing jauh kau, puja cing dah kau profit puja dole, piari dah macam si. Terus balu le profit side dole, profit puja dole piari dah macam si. Terus tiri, terus profit puja terus piar tunai ni. Kami kata, mo area ni wenyen tak boleh piari no menaik umpian ni. Area ni beri tu menaik umpian ni. Ajar ni hulu puja ni, dulu puja ni lama lama ni. Then Malay pay day sheep, dua puluh jalan miao, pasal kaum yang terkuat pumye. Awalan terkuat, pihak yang kaum yang terkuat pumye. Ajaran pihak yang bahagia le, tenor di kaum yang terkuat macam ini dalam Yerusalem yang macam apa? Pasal itu sekarang ini siapa mahu Yerusalem apa yang kita ada, mana sekarang Yerusalem mahu berada di mana dia lah? Apa yang namanya jalan itu apa? Yerusalem mahu tak kini dia, Yerusalem lalu dia tak kini mana dia? Padi sheri, satu geri, cendera pukul. Eh, sekarang lawan ini ada lagi ni, ni ni ada. Kita minum lah, kari leda ni. Tiap mac, cendera ni macam, minum ni ni macam boh. Tuh kari leda ni so cendera ni macam, Yudapia lah ni, Yudas sekarang juga ni tewai. Tiap dia tuju caca Yudapia, tewai. Cendera setiap macam kari leda, cendera macam lah, terus tengah ni. Apa yang ni jual lah? Lo, Yerusalem mana minum sekarang ni sendiri ni? Kami Yerusalem apa yang cuci? Jadi semalam ni aku, file pun dua betul ni betul. Siapa yang suruh le, awalan siapa ni betul. Jadi nampak siapa ni terus satu dia le. Paulu, kupu cuma dia tu aku betul ni betul. Eluma suruh le, nampak siapa ni betul. Eluma aku file Paulu balu lagi le. Nasi kancing tu berapa? Nasi kancing macam, bahannya piaya, power piaya lah. Di mana Elia bah piaya lah le, power piaya lah. Nampai zasya ni terus nampak apa yang ada. Balai ye prophet Israel, macam di prophet ini pelayan ni apa yang ada. Jadi pelayan ini nampak ada senjena sura, power mempalu ni aku, segelung ni aku, pelayan ini nampak nanti segala ini mesti unique Holy Ghost, unique fire, amen, amen. Siapa ini nampak sura power bama ya lah. Loka mah, tak ke awam ini dia cek dia ni terus nampak pelayan ini terus beri ni lupa lah. Rumah biasa ni, tapi power. Tapi rumah ini, Isa ku tiri rumah, aku kongjau jawab me. Abraham ku tiri rumah, aku kongjau jawab me. Yakub ku tiri rumah, Hallelujah. Yosef ku tiri rumah, Laban mah tu ye nampi ayo tu sih deh, Ima. Laban mah. Ame Yakub ni siwa pelan juga, mana yang lu? Yakub beri ni lu, beri telah aja kat awal dia. Laban beri ni lu dah ada, nampiza. Nampiau, sorry, nampiau beri ni lu dah la. Lagangga nampiau beri ni lu de. Jagaoga thaurap ya betala aja ka piau beri ni lu de. Nampiau, siwa ini lu dah la, umat tua power piau ni dah. Wengi loka deh ma power piau ni dah. Betai mesi lu nampiau. Nau sauno kala ma posure. Betai mesi be siwa ini lu nampiau. Betai mesi be amu lale sauno nampiau. Betai mesi be bama lu nampiau. Betai lu ni dah. Nudi ni loka ma power piau ni dah. Tak tiri yang ni dia tu dia nak gaya mah, tapi oye
Brain pretare. Our land, no ways are good at the jeep. Along a power bianida. Power bianida. Genorua, a power mamma babe, Dwalo door. Hold it, but he take me out, the woman, the jammy. The woman, no ways are your sorora. Dines of your throne, bring you no tarry to river, a bold the lame, take. Throne, bring you no tarry to the yard. The water yama, yoga, yan, name, a shack way, a gong yoja. ตรอบาลุทาเลยปิ้วซ่าราดาแต่ติงอนไวท์แทบเพียงไปไต่ขันดูเพียงบาลาติได้มาเลยดีวิญญาณเนี่ยมีอยู่ดูดาขันได้มาเลยวิญญาณเนาะเยชิมาบามาไม่ขันยะနိုင်อูนอกซูวิญญาณสุริไม่ขันยะနိုင်อูแล้วจังโลปอลูกะกุปรุจงตะมันโนวิถุขันธ์นี้ 73 ပြန်ခမချက်ချင်းမဲ့အဲ့နတ်ဆရာကိုမျက်စိကန်းလို့ပြောလိုက်တဲ့ခါမျက်လုံးမမြင်ရတော့အဲ့မှာမြို့ဝင်မင်းပြောင်းနေပါတယ်ဘာလို့နေလာလဲဘာဝပြိုင်နေတာဘာလုံးလို့ဖိတ်တိတ်လို့လဲဘာလုံးလို့ဝင်းကျွန်တော်လို့လဲအာမင်ကျွန်တော်ဘာလုံးလို့ဝင်းကျွန်တော်မပါဘဲမသွားနဲ့ဟာလေလုယာဟာလေလုယာအဲ့တော့ ਨੇ เอลียาก็ก้องเนี่ยจ่าตรงมีตุขอเลยขอได้คํามาบาละณพยาเนี่ยขอตาอตันจ้าอูอันเนี่ยเอลียาก็ตุขอได้คํามาก้องเนี่ยมีจ่าเลยบาละโปรเฟตดิบาละพยาชื่อมาก้องเงินก็นี่มีขอเลยไม่จ่าเอลียามีขอเลยจ่าเลยบาบลุเลยทาวรพยาดิมีเนี่ยทูต่อพยาแล้วเอลียาก็เลย Mean it to the Piaga, Taurabia. A Piaga tingle, two gem. Pane to male, mean it to ma. I don't think her baptism of fire. Me baptism on Amale Lumia. So Pia mean it to ma. And me baptism when I do it. Me or Panare do it. Me Panare do it. ดีโลกะอยู่มาดูดิลูนี่แหละอภิเผ็ดดิบาปรึกซอดีโลกะอยู่พะยาทูมาบาเนทูมาแล้วไอ้นี่มีเนี่ยทูมาเต็งหาโลกะหลูดิชาณีได้อภิเผ็ดเพราะซอเต็งหาไอ้นี่มีเนี่ยไอ้นี่มีเนี่ยทูมาหลูดิอ่ะเต็งโหลอัดนี่แหละฮาเลลูยาอาเมนแล้วดิมีเนี่ยพะยาทิกินลงออกได้อาจารย์ยินชื่อดิอะล่ะบาเลยซอติติเชวิชคราฟต์วิชคราฟต์ဆိုတဲ့ ဝိညာဉ်တော်မီးလို့တယ်ဘာဖြစ်လို့လဲအောက်လန့်ထက်လန့်ဆုံးကွေနဝိဇာပညာတွေရဲ့လှုပ်ရှားမှုနဲ့အလုံးလုံးမှုတွေကိုရက်တန့်သွားစီပို့နမနစ်ထာဝရဖျားထံလူတွေလှဲ့တာပို့လူတွေကဘာကြောင့်နဝိဇာတွေနောက်လိုက်သွားလဲသူတို့အသက်ရှင်နေထာဝရဖျားကိုမသိလို့ဒီဖျားတွေကတကူးပြတော့ဒီဖျားကြီးနောက်လိုက်သွားတာနဲ့အေလိယာပြောတယ်ကောင်းငင်ကမီးထူးတဲ့ဖျားအသက်ရှင်နေဖျား ကောင်းငင်ကမီးနဲ့ထူးတဲ့ဖျားထာဝရဖျားဖြစ်တယ်တကူးပြိုင်တော့ဘက်ကရှုံးတယ်ရှုံးတော့အဲ့ပရောဖက်ဒီအကုန်တတ်တယ်။ရောင်ဖျားမလုပ်လဲနတ်ဆိုးဝိညာဉ်ဆိုးတွေအလုပ်တွေကိုရက်လိုက်တယ်မိစ္ဆာပရောဖက်ဒီကိုတတ်ပလိုက်တယ်မိစ္ဆာပရောဖက်ဒီနိုင်ငံဖယ်ပေးတယ်။ကောင်းငင်ကမီးကြခြင်းရဲ့ရည်ရွယ်ချက်ဒီနတ်ဆိုးဝိညာဉ်ဆိုးတွေကိုဖယ်ပေးတယ်မိစ္ဆာပရောဖက်ဒီစာရန
number 4 ยันตูฤดูมีเนี่ยชุบขึ้นธรรมะยาสุสตุฎฐะสาวอคันธ์ที่ติดมาล่ะด้วยอ่ะธรรมะสตุฎฐะสาวอคันธ์ที่ติดอารมณ์ตัวจิอ่ะอารมณ์จิอ่ะอคันธ์ที่ติดอังเกโกมา สรุปดาสอคันจิเตอังเกโกมาลุง5จิตอุตตตะบูโกสีโลยะตะมูติตองโปมาถ่ายดอเอเลียถันโตยောက်บีเลโอทารพยาอีลูเตนดีเซนยามิเจ้าရှင်บิญอเป็งชีติหูโซอิเอเลียแลง5ติพยาทิงลูมันเลกาวงิงกามีจะ่ยเตนเนเตนลู5จิตโตโกลองบาสีหูลู5จิตอุตตตะมูอาโซดีไดกาวงิงกามีจะ่ย
tu ne tu nai pa do lu nga jai lu ko law ni da prophetic ministry ya di dai mae lut prophetic ka loka lu ri ye poun san ne do twa lu ma ya elia o la phan le la phan lo bayin ga lo a main thau lai de min o kho la me min like ke ai lu de nga phya lu de nga phya lu mhan yin de nga phya lu mhan a dei bya ba le nga phya lu mhan yin elia ba le kaung nyan mi ja si phya lu wa ba ne shin ya me kaung nyan mi ne shin ya me mie ji ya mi ne ma shin ya amen kaung nyan mi ne ma thu thein ma ba ma lou ne a dei ga kaung nyan mi ne thu bo su da phya lu mhan yin ba le thu kai ma le kaung nyan mi ne thu kai ma ka li ya kaung nyan mi ya ja ro ko wa ko cha da le shi ko mi ko kai lai no ဒါဘုရားသခင်ကအလိုတော်ပေါ့ကောင်းငြံမီးကဘုရားလိုတော်เนาะဒီမှာအေလိယောလာဖမ်းတယ်စတူရဲတွေအပေါ်မှာတက်မှုလဲပါတယ်เนาะသူတို့ရဲ့တက်မှုလဲပါတယ်စစ်သားအယောက်ဘယ်လောက်ရှိလဲဆိုလို့ရှိရင်လာဖမ်းတဲ့သူက90ရှိတယ်အတက်မှုနဲ့စစ်သား90လဲဆိုတော့52ယောက်လာဖမ်းလာအေလိယတယောက်တည်းလူ50ယောက်လာဖမ်းပရောဖက်တယောက်တည်း50ယောက်လာဖမ်းလာဟာနဲ့အေလိယကောင်းငြံမီးခေါ်လိုက်ငါဘုရားလူမယ် if I am a man of God if I be a man of God hallelujah hallelujah သူကတော့ငါဖျားလူမှန်ဘာနဲ့ထူမလဲကောင်းငြံမီးနဲ့ထူဒါပဲ तू ကကောင်းငြံမီးနဲ့ပဲဖြည့်တဲ့ဖြည့်တဲ့သူတွေခါကြရင်ကိုကဖျားနဲ့တွားရတဲ့ခါမှာဂူးဆိုင်ရတယ်ဖျားသခင်ရဲ့မီးဟာကျွန်တော်တို့ရဲ့အဖြစ်ပဲတန်ရှင်းသောဝိညာဉ်တော်ရဲ့မီးဟာကျွန်တော်တို့ရဲ့အဖြစ်ပဲအဲ့ဒီမီးရောက်လာတဲ့ခါမှာရန်သူတွေလောင်သွားတယ်အဖျားသခင်ကဝိညာဉ်လောကမှာလည်းဒီလိုပဲမောင်မိုက်တကူတွေပြူစားထားတယ်လူတွေကိုမျက်စိကွယ်ထားတယ်လူတွေကိုကြဆင်းစေတယ်ရှုံးနှိမ်စေတယ်မအောင်မြင်စေဘူးလုပ်ငန်းစီးပွားတွေကိုကြသွားစေတယ်ခိုးခြင်းတက်ခြင်းဖျက်ဆီးခြင်းကဝိညာဉ်လောကမောင်မိုက်တကူနဲ့တိုက်တယ်ဒီမောင်မိုက်တွေကိုလွန်းထွက်သွားစေပြီးလောင်သွားစေမှာတန်ရှင်းသောဝိညာဉ်တော်မီးဖြစ်တယ်အကြောင်းဘုရားသခင်ကမီးနဲ့ထူတော်ဘုရားကောင်းငင်ကမီးကြစေတော်ဘုရားကြောင်းတဲဟာဘာလို့ရမလဲဆိုတော့ဒီမီးနဲ့ထူပါအဲ့မီးဟာတင်းရဲ့အဖြစ်ပဲအာမင်အဲ့နဲ့အေလိယကရန်သူတွေရဲ့ရန်သူတွေကိုမီးနဲ့ရှို့ပစ်လိုက်တယ်နောက်တစ်ခါထက်လာဖမ်းတယ်နောက်တစ်ခါလည်းအဲ့တိုင်းပဲရှို့တယ်နောက်တစ်ခါထက်လာတယ်နောက်တစ်ခါထက်ရှို့တယ်အဲ့နဲ့အခိုင်ငယ်14လဲရအောင်အခိုင်ငယ်14မှာကောင်းငြံပြီးကြပြီအခြားတော့တမှုနှစ်ယောက်နဲ့သူလိုက်ပါတော့လူတရားကိုလောင်တော်လဲကျွန်တော်အသက်ကိုနှမျောတော့မူပါဟုတောင်းပါတယ်တမူးနောက်တယောက်တတိယဖွဲ့ရတော့တမူးကကျွန်တော်တော့မလုပ်ပါနဲ့တဲ့ကျွန်တော်တော့မလုပ်ပါနဲ့ဒါကြောင့်ဒီမှာပါရှိတယ်ဆိုတော့ပထမတယောက်နှစ်ယောက်တော့နောင်တမရဘူးပေါ့ပထမတယောက်နှစ်ယောက်ပထမအတုလာတယ်နောင်တမရဘူးဒုတိယအတုလာတယ်နောင်တမရဘူးဖျက်ဖြစ်စီလိုက်တယ်ဒါပေမဲ့တတိယတယောက်တော့ဘာဖြစ်လဲဆိုတော့ကျွန်တော်တော့မလုပ်ပါနဲ့တဲ့ရှေ့ကလို့ရှေ့ကလို့ကျွန်တော်တော့မလုပ်နဲ့တဲ့ဘာတွေ့ရလဲဆိုတော့ဖျားသခင်ရဲ့လူတွေကဖျားနီးလန်းနဲ့ဖြည့်ရှင်းတဲ့အခါဖျားသခင်ရဲ့အလိုတော်ပြည့်စုံလာတယ်။ဖျားလူတွေကဖျားနီးလန်းနဲ့မရှင်းဘဲနဲ့ကိုယ်နီးလန်းနဲ့ကိုယ်ရှင်းရင်ဖျားအလိုတော်ရောက်ဖို့ကြာသွားစေတယ်။တော့ prophet ကလည်း prophet နေရာနေမတရရတယ်။ဒါဝိဒ်ကဒါဝိဒ်နေရာမတရရမယ်။ဒါဝိဒ်ကိုဖျားရှင်းပြနေရာမှာခေါ်ထားတာ။အေလိယောဘယင်းနေရာမှာခေါ်ထားမှာမဟုတ်ဘူး။ prophet က prophet နေရာမတရရဒါဝိဆိုတာဒါဝိညာမတည့်ရတယ်။ဘုရားက तू ခေါ်တဲ့နေရာ तू မတည့်ရဖို့လိုအပ်တယ်။အဲယုံကြည်သူညီကောင်မောင်တော်မများဟာကဘာကြီးမှာဒီနေ့အမျိုးမျိုးသောပဏိပခတွေနဲ့ကဘာကြီးမှာပြည်သားတွေမျိုးစုံလာတယ်။ဘုရားကတင့်ကိုဘာနဲ့ရှင်ဖို့အတွက်ခေါ်လဲ။ဘယ်အတွက်တင့်ကိုဗိတ်သိမ့်တယ်။ဘယ်အတွက်တင့်ကိုဘုရားသုံးတယ်။ဘုရားသခင်ရဲ့အလိုတော်နဲ့ဘုရားသခင်ရဲ့ခေါ်တဲ့နောက်တာ life ပါလို့ရောက်တယ်။အဲလိုအားချင်တယ်လူတွေဘလို့မြင်လဲလူတွေဘာပြောလဲလူတွေကဘာဖြစ်စေခြင်းလဲလူတွေကတောင်းဆိုမှုနောက်ကိုမလိုက်ပဲဖခင်သခင်တင်းကိုဘာလုပ်စေခြင်းလဲအဲ့နောက်ကိုတစ္ဆာရှိရှိနဲ့လိုက်ဖို့တိတ်အရေးကြီးတယ်အာမင်အော်ဒီမှာမောရှေမီးနဲ့ထူတယ်ဗျာအေလိယဗျာမီးနဲ့ထူတယ်ကျွန်တော်တို့တတိယတနေရာကိုသွားစင်တယ်ဟေရှာယအခန်းကြီး၄ဟေရှာယအခန်းကြီး၄မှာအငယ်၄ကိုဖတ်ရအောင်ဟေရှာယ၄အငယ်၄မီးလောင်သောဝိညာဉ်တော်အားဖြင့်အဲ့ဒါလေးကိုမှတ်ထားပါမီးလောင်သောဝိညာဉ်တော်အဖြစ်ဝိညာဉ်တော်တော်မှရိုးရိုးမဟုတ်တော့မီးလောင်သောဝိညာဉ်တော်တူလာတဲ့ရည်ရွယ်ချက်တွေမတူမီးလောင်တဲ့ဝိညာဉ်တော်ကဘာအတွက်လာလဲဇီးအုံတရိုသမီးရဲ့အညစ်အကြေးကိုစေးကြော၍ဘာအတွက်လောက်လဲဇီးအုံတရိုသမီးရဲ့အညစ်အကြေးကိုစေးကြော
ဇီယုံတရိုသမီးဆိုတာပါလေတန်ရှင်းသူ Saint Saint တန်ရှင်းသူကျွန်တော်တို့ခင်နဲ့ပြောယုံကြည်သူဓမ္မဟောင်းနဲ့ပြောရင် Jew တွေတန်ရှင်းသူတွေဓမ္မသစ်နဲ့ပြောရင် Believer တွေတန်ရှင်းသူတွေယုံကြည်သူတွေဇီအောင်တို့သမီးဆိုဘာလို့ပြောမလဲသူတို့ရဲ့အညစ်အကြေးကိုစေးကြော၍အဲဆိုလောင်တော်မီဝိညာဉ်တော်ဟာဘာအတွက်လာလဲသူကစေးကြော်ဖို့အတွက်လာတယ်လောင်တော်မီဝိညာဉ်တော်เยรูซาเล็มမြို့အသွေးကိုမြို့တဲကပယ်ရှင်းတော်မူပြီလေဇီးအောင်တောင်မှာကြံ့ကျွင်းသောเยรูซาเล็มမြို့၌နေရစ်သောသူတည်းဟုသောအသက်စာဆောင်၌စည်ရင်းဝင်သည်များသောเยรูซาเล็มမြို့သားတို့သည်တန်ရှင်းခြင်းရှိကြလိမ့်မည်အစ္စရေလဂျူးတွေဟာဘာဖြစ်လာမလဲတန်ရှင်းခြင်းရှိကြလိမ့်မယ်သူလူတွေဟာဖျားအတွက် slashing ရွေးခံရလိမ့်မယ်အဲ့ဒီအရာနဲ့ပတ်သက်ပြီးပို့ရှင်းသွားအောင်ကြောင်းတော့ဇာကရီနာဂတိချံအခန်းကြီး73ဇာခရီအနာဂတိကျမ်းအခန်းကြီး73အခန်းငယ်8နဲ့9ဖရာအခန်းကြီး73အခန်းငယ်8နဲ့9ထာဝရဘုရားမိန့်တော်မူသည်ကားတပြည်လုံးသုံးစုတွင်နှစ်စုကိုပယ်ဖြတ်၍အသေးခံရသဖြင့်တစုသာကြံ့ကျွေးလိုက်ပြီထိုတစုကိုမီးအလေတို့ကရှောက်သွားစေငွေကိုချွတ်ကဲ့သို့ချွတ်မီရွှေကိုစုံလန်းတဲ့ကဲ့သို့စုံလန်းပြီသူတို့ဒီငါနာမကိုပထနာပြု၍ငါနာထောင်ပြီသူတို့ကိုငါဤလူမျိုးဟု၍ငါခေါ်ပေါ်ပြီသူတို့ကလည်းထာဝရဘုရားသည်ငါတို့၏ဘုရားသခင်ဖြစ်တော်မူသည်ဟုဝန်ခံကြလိမ့်မည်ရွှေကိုစုံစမ်းတဲ့ကဲ့သို့ငါစုံစမ်းမယ်ရွှေကိုဘုရားဘာနဲ့စစ်လဲ sorry လောကမှာလူတွေကဘာနဲ့စစ်လဲမီးနဲ့စစ်တယ်ရွှေရွှေကိုလူတွေကမီးနဲ့ဘာလို့ ਆ လဲအေးဖြော်လိုက်ရွှေစစ်မစစ်ဒီရွှေဟာ 99.9 တကယ် pure gold refined gold ဘာလို့ ਆ လဲဆိုတော့ဒီရွှေဖြစ်လာဖို့အတွက်မီးအပူချိန်ဘယ်လောက်နဲ့တိုင်းရလဲဆိုလို့ရှိရင် 1948 degree Fahrenheit နဲ့တိုင်းရတယ် 1948 အဲ့ဒီရွှေစစ်မစစ်အပူချိန်ဘယ်လောက်လဲ 1948 မီးနဲ့စစ်ရတယ်မီးနဲ့ဘလောက်လဲ1948အကြောင်းအစ္စရေးတွေကလေ1948မှာဘယ်တဲ့ရောက်လာဆိုတော့နိုင်ငံပြန်ဖြစ်လာတယ်1948မှာကွက်တီပဲဘာလို့လဲအစ္စရေးတွေကရွှေအစ်စ်တယ်ဘုရားသခင်ကရှေ့မှာအများကြီးတည်သွားပြီဟစ်တလာလက်ချက်နဲ့အဲ့ဒါမီးရဲကိုဖျက်သွားတာနော်လူ6တန်းလောက်တန်းဝေခန်းထဲမှာ6တန်းလောက်တတ်ခံရတယ်လူ6တန်းလောက်ကိုတတ်ဟစ်တလာအဲ့ဒါမှအများကြီးတည်ပြီးတော့နှစ်စုတည်မယ်တဲ့တစုကြံခဲ့မယ်တဲ့အဲ့ဒီစုတော့ငါမလုပ်လဲမီးနဲ့ရွှေကိုစစ်တယ်လို့ငါစစ်တယ်အဲ့ဒီစစ်ပြီးတဲ့ခါမှာတော့အဲ့ဒီကြံတဲ့တစုကိုဖျားကြီးအဲ့ကြံတဲ့အစုအားဖြင့်ငါအလိုတော်ပြည့်စုံစေမယ်1948ကွတ်တီမှာရွှေကိုစစ်တာလေ1948နဲ့စစ်ရတယ်သူတို့နိုင်ငံပြန်ရတာလေ1948အဲ့ဒါနောက်ဆုံးကြံတဲ့အဖွဲ့ပဲဒီတိုင်းပဲဘုရားအသင်ကိုဝိညာဉ်တော်မီးနဲ့ဘာလုပ်ပေးမလဲဆိုတော့ဘပ်တိစံပေးမယ်အဲ့ဒါဘာလဲဆိုဘုရားသခင်ရွေးချယ်ထားတဲ့ဘုရားသခင်တီးတန့်ဖယ်ထုတ်လိုက်တဲ့အဖွဲ့ဖြစ်လာလိမ့်မယ်အဲ့ညမှာဘာတွေပါသွားမလဲညစ်ညူးတဲ့အရာတွေပါသွားမယ်မတန်ရှင်းတာတွေပါသွားမယ်ဟေရှာအခန်းကြီး၄အငယ်၄မှာဘာဖြစ်လဲသူရဲ့မတန်ရှင်းသမျှအရာအားလုံးငါစေးကြောပလိုက်မယ်တဲ့အဲ့တော့စေးကြောတဲ့နေမှာဖျားလေရေနဲ့စေးကြောခြင်းက 100% မတန်နိုင်တရားရာဂိုင်းလုံးအပြည့်တန့်ဖို့အတွက်မီးနဲ့စေးရတယ်ကဘာကြီးကိုအရင်တော့ရေလွှမ်းမိုးခြင်းနှစ်ခါဖြစ်ခဲ့တယ်တစ်ချိန်ကစာတန်ပြုတ်ကျတဲ့အချိန်မှာကဘာဦးကျန်း၁အငယ်၂မှာဖျားရေလွှမ်းမိုးပလိုက်တယ်ကဘာဦးကျန်း၁အငယ်၂ဒုတိယတစ်ချိန်ကနော်အီလက်ထက်မှာမြေကြီးပေါ်မှာနက်ဖီလင်တွေပေါ်လာတယ်နက်ဖီလင်ဆိုတာကဘာလဲဆိုတော့ဒီဂျိုင်ယန့်တွေကောင်းမြင်တမန်နဲ့လူနဲ့ဆက်ပြီးမွေးလာတဲ့ခန္ဓာကိုယ်ကြီးမားတဲ့ဂျိုင်ယန့်တွေဒီကိုကြီးမားသောဂျိုင်ယန့်တွေကကမ္ဘာမှာအများကြီးရတယ်ဖခင်ရေလွှမ်းမှုပြီးစေဘသူကအကောင်းမသိတော့အခုဆိုကြည့်ကြည့်နော်ကမ္ဘာမှာဝူဟန်ကလာတဲ့ဒီဗိုင်းရပ်စ်ကြောင့်ဥကာဝယ်စီးတွေထိုးလာတယ်ထိုးလာတယ်ထိုးတယ်ကာဝယ်စီးကတော့ဒါတော့ဟိုဆေးပါပဲเนาะအချို့လေဟာကာဝယ်စီးကဆေးကထိုးရမလားမထိုးရဘူးလားကာဝယ်စီးလို့ပြောတဲ့အတွက်ဆေးဆိုတာတော့ side effect ကတော့သူအမျိုးမျိုးရှိနိုင်ငံအပေါ်မှာမူတည်တယ်ကုမ္ပဏီအပေါ်မှာမူတည်တယ်เนาะထိုးလို့ရှိရင်ဟိုဗါလေဆေးရဲ့သူ့ရဲ့အထက်ကအာနိသင်မရောက်ကိုနဲ့တဲ့တာမတဲ့တာတွေရှိတယ်ဒါကတော့ဆေးနဲ့ဆိုင်တယ်ဒါပေမဲ့666နဲ့တော့ဘာမှမဆိုင်666နဲ့တော့ဘာမှမဆိုင်ဘူးဒါပေမဲ့နောက်ဆုံးတော့ကာလမှာဒီလိုပဲလာမှာတဖြည်းဖြည်းနဲ့တော့ကျွန်တော်တို့မြင်ဘူးတဲ့လူတွေဇီဝဖြစ်စင်နေဖောက်ပြန်သွားပြီးတော့ဟိုဇွန်ဘီတွေလိုဖြစ်သွားတာကြီးလဲဒါတွေပဲ
mean, aku hau lor jono dahulu biar jono mau bu. I mean, now semua kalau yau lah, ni mula dia bateri dah biasa. Bayar dia, bahari papian lah mula. Yoga dia, baru kubi luar dia, baru mula papian lah mula. Bahagian ni, now semua kalau yau lah. Jono lor bahari, bayar ni betul aye, ane yang sih dia. Wenye lor ni betul aye, ane yang sih dia. Wenye lor ni betul aye, ane yang sih dia. Now semua kalau yau lah ni, bahagian dah lulus ini. Si luar muzin, piada kaya, no ilah tak lupa layar ni. Bapak lulus tu, belua kau mana mesti lo. Mula lah kelia, belia, apa ini? Mesti mula lah la, dah mung nafile mula lah la, luar di luar lu asal lah nafile lah agung yoga bi. Tapi malu yoga bi. Tapi nak solo no ilmi dasu betul. Ada no ilmi dasu piada, malu lah di sini aku cina lah ini. No ilmu kah piada kaya si mas, song ni ni tu, kau mana tu? Piada tua lah ni tu, cina tu dia show. ที่ได้จริงเนี่ยมันดีอ่ะเท่มาพ่อไอพ่อมีเรื่องตัวน้องเดียวเนี่ยตัวมีศาสนาอะไรมีเพียงมวยลาวรถทับพ่อเดียวไปเดียวกันนับฟิลิมันไอนับฟิลิมเนี่ยมวยลาวรถทับพี่รถนับกระบะอีมาเจเนอเรชันนับฟิลิมเจเนอเรชันอ่ะพยายามศาสนาเลยเทียบจีวาพิเศษพิเศษในพ่อเปล่าเราสู้น้องกาลายาวนายเปล่าจะเราไม่อยากที่เราจะรอเชนีกองนี้ดีเลย เราลาโรเมนนี่ดีเราลาโรเมนนี่จะดีครับพี่เราไม่อยากเราแต่พี่พี่เนี่ยนี่ก็ลาเลยรับชาเลยปุ่นนี่ท่านดีลาเลยเชื่อมือได้พี่ตัวไหนนี่ดีไปตัวแก่นตันนี่รู้ไหมเชื่อมือพี่ตัวไหนไปไหนเนี่ยเชื่อมือยาวตัวไหนถ้าพาเลสรู้ใช่ไหมน้อยอีเล็กชั่นมาเลยยี่จี้อ่ะมันแต่นอนเลยพี่อ่ะพาเราไปเลยยี่ร้อนมือพี่พี่สีไปเลยแต่กระเป๋าเจ้าจริงเนี่ยมายี่เนี่ยพี่อ่ะกระเป๋าแต่งชิ้นเราเด้กระเป๋าเจ้าข้างจีคนเนี่ยมายี่เน
nè lo me ba lo mi tong na ba ba lo mi le so lo shin nit pe khan ji tong ngai sat nit ko phat ya nit pe khan ji tong ngai sat nit mo kaung kin di mi nit pyet ywe mo kaung kin di mi nit pyet ywe lo ga le lo di pu a ji le ya a ye chou chin o khan ya do nit di hu do bya ta khin yi nit yauk le mi hu တင်တော့ဒီမျောလင်းတောင်းတလေးရတန်ရှင်းတော့အချင်းချင်းချင်းဖျားဝနိုင်ဝိတော်ချင်းအပြည့်အဘယ်တော့တို့ဖြစ်အကြတနည်းတဲ့ဖျားဘာလဲလို့မလဲမီးနဲ့ဘာလို့မလဲမီးနဲ့လောကယူဖျားတကယ်ဘာလို့လဲမဆိုရင်နိုဗေးလုပ်လိုက်မီးနဲ့ယခုရှိသမျှတော့အရာဒီပြတ်ရတော့လေဖျောက်မှတ်ချင်းတရားဒီဟုတော့မိုးကောင်းခင်အသက်နဲ့မြေကြီးအသက်တို့ငါတို့ဒီဂရီတော်နဲ့အညီမျောလင်းကြအဲ့တော့ရေနဲ့ပထမအချင်းကဘာဦးချင်းတင်း
Laujan Kanji Kunima Jeton Ramure, Kabama. Oh, call you to play, Piampola Rabe, Nephilin, Piampola Rabe. Not only I can you settle on a Tosa Toma, Nephilin, Piampola Rabe. Tell me, did you call out? Yeah, Valet Serum is a mean and see me. Yeji, but a margin renovate loaded, Gene, Tudiajin, Gene, Tadiajin, mean it. Pablo, mean and low light on my way. Gene, I'm Yeji, say to ya. I may add a coma piano. I mean, mean it out, gonging your Yeji of ya, see like to ya. Gonging your Yeji of Palupia, mean and see who do let's draw. Saran man and negate, Agata gonging. Agata yet the atmosphere, ma to negate it well. Saran it to yet the mania, don't bone the bone of your, the bones rally manu get it. Any don't bone yet the bone now gonging to many, Saran gonging mania. Dutia gonging, second heaven yet. The Agatha Matru Chene get up here, Tiniaria, Nin Uni. Little Yan Nin Uni, Kabaya Nin Uni, Pierre de Palo Amazo, Timmy G. Piami, renovate no portrait. Renovation to be a no portrait. Kongi attended Miji, a techie piano no port of Pia Palole, Milo at it. I come now so no calamaro Pia. Mean as it net from Gala Pimara. Mean a Pia renovate look like it. Piroma, Jerusalem muted yet, Miji was Senare. Miji. Niji at the Taura General Ru, Niamene. Joe Taurani, my gongi, my mobu. Gongi and Yerushan, you take a senna, I'm Yiji a poor. Joe Niam, Yiji, and Yiji, and Yiji at the Maniama. Hallelujah. Renovate the unlighted Yiji. I'm a Pia Palelo Male, mean a look. Now think that our Piali, new person, the Opilabu. They had the name Matu Vene, Chana Dodu, not the Opiangabu. The case sent Javi or Taula, we Piape, you to do. You knew that Yari, they can't be Lumia Biro. The gate one and poor Palun is a Milo. I mean, I'm Milo, Rebogia. Attention, no, you know.
Mio lu ade. Ngah wenyi no mii baptisan teh mang ngah tua bu dah lu ade. Halo bio, Hallelujah, Amen. Wenyi no mii ten lu de. Wenyi no mii ten lu de. Moshe lu de, Elia lu de, ten lu de. Moshe lu lu de, Elia le lu de, ten le lu de. Jono ni tu Hesaya kanji caw gu tua ya. Hesaya caw angge, tiga ni biro, kene di pan. Hesaya caw angge tiga ni kene di. อีชายะ6อันนี้เตียนนี่ขออ้อซีมินจีอนิสสยောက်ตัวนิดเดียวทาราพยาธิอลุเม่นတော့ปลิ่นบ่มาไทหนอมุดีโกงามเย็นอีอวิโดตสาธิใบ่แม่นတော့กูผิดดิอีกาวงินตะมันเตรตุติปลิ่นတော့ตะพัดตะชะไนยะเลยจาอีติมาบาตุยะแลอ้อซีมินจีอนิสสยောက်ตัวนิดเตียนอะไรเปียบาเนี่ยแลอ้อซีมินจีอนิสสยောက်ตัวนิดบาเนี่ยแลอ้อซีมินจีเตยวาเรเนี่ย นายแมนตะนายแมนเยอัมพายร์ตะคู่เยขေါင်းဆောင်นี่อเมริกันทรานซิชั่นไดมาบาลาเลยสรุปนิววิชั่นล่ะเลยบายောက်ล่ะสรุปเมจีปုံมาเลยทรานซิชั่นมูฟเมนต์ตะคู่ยောက်ล่ะเจ้ากระบามากระบาเยอาร์จีเดอัมพายร์ဖြစ်တဲ့ยูไนเต็ดสเตทมาตํารอะเปียงเลดิဖြစ်ล่ะเลยบาဖြစ်ล่ะพี่เนี่ยทาวราพยาธิอลุญ่นတော့ปลิ่นมาไทหนอมูดีโกงามเย็นอีกระบามา อาณาริอเปียงเลดิဖြစ်လာတယ်ပြင်အပြောင်းလေးတွေဖြစ်လာတယ်ဟိုဘယင်အပြောင်းလေးတွေဖြစ်လာတယ်ဘယင်ဗာပြမယ်တဲဗာမြင်ရမယ်အောစီမင်းကြီးရဲ့အာသုဘကိုမြင်ဖို့မဟုတ်ဘာကိုမြင်ရမှာလဲထာဝရဘုရားပြင်ပုံမှာထိုင်အောင်မြင်ရတယ်တဲ့ဗီရှင်ရရမယ်ဘုရားသခင်ဘာလို့တော့မလဲဒီချိန်မှာဘုရားခင်ဒီကာလမှာဘာအမှုပြုတော့မလဲနောက်တချို့ကဒီမင်းကြီးကိုအခဲမကြီးတင်းဒေါသထွက်အဲ့ဒါတွေပဲလုံနေလို့မရ
Kongin teman teratur di pelan nota percaya. Tapi bau pomian aku le, tiada kongin teman itu pomian aku. Kongin teman itu pomjai pomian lah. Kongin teman itu percaya macam ni le. Eh kongin teman bau kongin teman. Kongin teman terat teratur kala darah terat. Kongin teman terat. Eri terat sura saraf lu kau. Saraf Hebrew gama saraf. Saraf ke dia bau. Hebrew mana saraf pok no saraf. Hebrew mah amnya kau, nama I am ni semua seraphim. Malah kau ingin teman, tera. English malah seraphim. Lepas di seraph sura kau ingin teman, ha? Mi kau ingin teman, fire angel. Adik kau ingin teman, ngah piai pelin nama sih. Terus di pelin orang berapa jenah yang jaya. Terus di atau cakup sih sih. Atau nak kune cakup pungliya. Atau nak kune cego pungli. Sorry, mana aku pungliya. Atau nak kune cakup pungliya. Atau nak kune piang dah jaya. Adik kau ingin teman, atau cakup sih. Nak kuat na pune, nak kuat cerau pune, nak kuat rok pianda ne. Alah profit je. Nya na pune nak kudi, tanya mana jijen, tanya bau jijen, tanya puna. Ayah tu kaya pelin orang lama ni jenis soye, tanya na puna. Ngapai ayah pelin orang ni zoom ang ni meru sumpah ini nya na puna. Adik biar file, ayah tu kaya bau jijen biar ngapau mizu. Piyad kini ubat kau jijin bi mengat kau mizu. Piyad kini ubat nama jijin bi mengat nama jijin mizu. Yesus yang nama dalam bongji bazi, ngah bongji bomo. Yesus nama bongji bukit. Nya nau pona. Cera pona ya bi biar balas lo. Tanshen ya. Pelino nama ni jin cera tanshen ya. Adi biar balas lo. Kucilan ni hat tanshen bulu adi. Pelino ye anizo man ni jin ni lifestyle ni tuaja ye tanshen ya. Cera pona. Jangan pomi bi, cerau pomi bi. Atau nak kune pianau pale. Piat kau jodoh ya melah, mau bu. Piat kau bye-bye lu bawa malah, mau bu. Eh, atau nak kua balu malah. Piat kau ya siapa? Holy, holy, holy. Oh, kurutan sini, kurutan sini, kurutan sini. Di atau le, piat kau ya pelinon nama, kau kau hurap je. Di dalam cakup di, jangan pomna ba, cerau pomna ba, piat siung kau kau ba. Tapi ni asal dua bermo. ฉันเอาฉันเอาเงินพงนาบีส่งงานเช่าตัวไม่ว่าเอาเงินส่งไปเช่าตัวหมดพี่เอาปูกู้เก็บหมดพี่เอาน้ำมันนี่หมด Father you are holy you are holy holy are you Lord God Almighty พี่เอาปูกู้เก็บหมดพี่เลย Worthy is the Lamb Worthy is the Lamb Amen พี่เอาพี่เอามาดูมาปูนี่หมดพี่เลยเนาะ Hallelujah Hallelujah พี่เอามาดูมาปูนี่ปูชิมวันปูกู้เก็บ
tu ye pelin no ni zong ma ni chin tin mya na o phou na ba tin cha raw ko phou na ba tin a phya o po ko gwe ba a taung chauk ko di kaung ngin de ma lo tu twi phi de ka ma a ne a khan ngin tou ma tu lo wa le kaung ngin bo che a shin thara phya di tan shin naw mu i tan shin naw mu i tan shin naw mu i ba lo le tu lo tan shin ne tan shin ne tu lo ko tan shin ne you are holy tu lo on ni ja de mye ji long di bong daw ne phi li i bu da ba ကိုယ်တော့ဘာကြွေးကြော်ယူမော့ဆူကြည်မြေကြီးကဘုံနဲ့ပြည်တယ်မြေကြီးကဘုံနဲ့ပြည်တာလေမြေကြီးကဘုံနဲ့ပြည်ကောင်းငင်ဘုံနဲ့ပြည်တယ်လို့ပြောရင်တော်သေးတယ်ကောင်းငင်ဘိမ့်မှန်တော်ကဘုံနဲ့ပြည်တယ်လို့ပြောတော်သေးတယ်မြေကြီးကဘုံတော်နဲ့ပြည်တယ်ဟာလေလုယာမြေကြီးကဘုံတော်နဲ့ပြည်တယ်ကြောင့်တေအဲ့ဒီအန်ကောင့်တယ်ရတဲ့အချိန်မှာသင်ဘာအစ်ပီရန်ရသွားမယ်ဆိုမြေကြီးမှာဘုရားဘုံ
encounter ဖြစ်အဲ့မှာဟေရှာယ encounter ဖြစ်နေတာ encounter ဖြစ်နေတာ तू ကတကယ်တော့မြေကြီးမှာဟာလေ तू ကောင်းကင်ပြင်ရဲ့ကောင်းကင်ပြင်နဲ့ဟေရှာယရှိတဲ့မြေကြီးเนี่ยတဏှာတည်းဖြစ်နေတာ encounter ဖြစ်နေတာ hallelujah hallelujah တချို့တွေဒီချိန်မှာ encounter ရပါစေဒီချိန်တပြိုင်နက်တည်းမှာ encounter ရပါစေလာကာဘာယဟန္တာလာဘာစန္တာလာဘာယ hallelujah အဲ့ဒါဘာဖြစ်တော့လဲဆိုငယ်လေးမှာထို့သို့ကျွေးထန်ကြောင့်တိုင်တို့ဒီလှုပ်ရှား၍မီးခိုးနဲ့တအိမ်လုံးပြည့်တယ်တကယ်တိုင်တို့ဒီလှုပ်ရှားမီးခိုးနဲ့တအိမ်လုံးပြည့်တယ် hallelujah ဘုရားရဲ့ဘုံရောက်လာတဲ့နေရာမှာမီးခိုးတွေလည်းတွေ့ရတယ်မီးခိုးတွေတော့တချို့နေရာတွေမှာ worship လုပ်နေတဲ့အဲ့ညာမီးခိုးတွေရောက်လာတော့ဒါပါလေဘုရားဘုံနောက်တစ်ဆင့်ကတော့ငွေ9မှာငါကလည်းငါနိုင်မင်္ဂလာရှိငါလည်းအမင်္ဂလာရှိ sorry ငါနိုင်အမင်္ဂလာရှိဧရှာယဘာသာဖြစ်တော့လေငါအမင်္ဂလာရှိတယ်ငါအမင်္ဂလာရှိတယ်ငါအကျိုးနည်းရှိငါအကျိုးနည်းရှိပြီအကြောင်းကငါဒီညှူးသောနှုတ်ခမ်းရှိလေညှူးသောနှုတ်ခမ်းရှိသောလူမျိုးတွင်နေလျက်နှင့်ကောင်းငင်ဘုရားရှင်ထာဝရဘုရားတည်းဟူသောရှင်ဘုရင်ကိုကိုမျက်စိနဲ့မြင်လေပြီတကားဟုဆိုသည်ငါအမင်္ဂလာရှိတယ်ငါနှုတ်ကညှညူးတယ်ငါညှညူးတဲ့နှုတ်ခမ်းရှိတဲ့နိုင်ငံတွေမှာငါနေနေပြီဘာဖြစ်လဲသူအရင်ကွာတယ်ဆိုတာသိသွားတယ်ဖခင်ရဲ့ဘုံရှိတဲ့အိမ်တော်နဲ့ဖခင်မျက်မှောက်တော်နဲ့သူအခုရှိတဲ့နေရာအရင်ကွာတယ်ဆိုတာသူနားလည်လာငါတို့နိုင်ငံကြီးကအရင်ညှညူးတယ်ငါတို့နိုင်ငံကြီးကညှညူးတဲ့စကားတွေကိုပြောတယ်ဖခင်ရဲ့ဘုံနဲ့ဖခင်မျက်နာတော်ငါမြင်ရပါလားသူအရင်အံ့ဩတယ်ငါမကောင်းငါအမင်္ဂလာရှိတယ်ငါအကျိုးနည်းရှိပြီအဲ့ဒီမှာဘာဖြစ်တော့လဲအခိုင်ငယ်6ထိုကကောင်းကင်တမန်တရက်တပါးဒီဟာလေလုယာကောင်းကင်တမန်တရက်ဒီသူအများကြီးတွေ့တယ်အဲ့ဒီကတပါးရောက်လာကောင်းကင်တမန်တရက်ဒီသူအများကြီးတွေ့တယ်အဲ့ဒီကတပါးရောက်လာတယ်အဲ့ဒီတပါးကဘာဆလုပ်တော့လဲဆိုလို့ရှိရင်ရစ်ပလင်ဘော်ကမီးညက်ဖြစ်ယူတော့မီးခဲတခဲကိုလက်နဲ့ယူလိုက်ကောင်းကင်တမန်ကဘာလုပ်လိုက်လဲရစ်ပလင်ဘော်မှာရှိတဲ့မီးတောက်နေတဲ့ရစ်ပလင်ဘော်ကမီးခဲတခဲကိုမလာရစ်ပလင်အပေါ်ကမီးခဲအာမင်ဟာလေလုယာရစ်ပလင်အပေါ်ကမီးခဲဒီနေ့တချို့တွေကမီးလောင်တဲ့ဖျားရဲ့ atmosphere တွေရောက်သွားအဲ့မှာမီးခဲနဲ့စတွေ့ပြီအဲ့ဒီရစ်ပလင်ပေါ်မှာရှိတဲ့မီးခဲဘာလို့မလဲအဲ့ဒီမီးခဲကိုလက်နဲ့ကင်တဲ့ငါရှိရာသူပြန်လာ ਈ ဟာပြန်ရောက်လာပြီအဲ့ဒီ sheriffing ကြီးကရောက်လာပြီးတော့ဘာလို့တော့လဲဆိုတော့ဒီကောင်းကင်တမန်တရက်ကြီးကအများကြီးပဲရှိတာနော်အများကြီးရှိတာတပါးလာတယ်မြင်ရင်ရပြီလို့ကျွန်တော်ပြောချင်တယ်မြင်ရင်ရပြီအေလိရှေကမီးမြင်မီးရထားအေလိယစီးတဲ့မီးမြင်မီးရထားကိုမြင်သွားတာနောက်တခါသူအမှုဆောင်ကမီးမြင်မီးရထားကိုသူနားရောက်လာဟာလေလုယာမြင်ရင်ရပြီကောင်းကင်တမန်နေမြင်ရင်ရတယ် impartation ကောင်းကင်တမန်တရက်ကသူနားရောက်လာတယ်အဲ့ဒီမီးခဲနဲ့ဘာလုပ်လိုက်လဲဆိုတော့မီးခဲနဲ့မီးခဲတခဲကိုလက်နဲ့ကင်နေငါရှိရသူပြန်လိုက်ငါနှုတ်ကိုတို့ပြီးနေဤမီးခဲဒီတင်းဤနှုတ်ခမ်းကိုတွေ့ပြီတင်းဒူးစိုက်ကိုတုတ်တင်ပြီတင်းအပြစ်လဲပြေရှင်းပြီဟုဆို၏နှုတ်ကိုဒီနှုတ်ခမ်းကိုမီးနဲ့တုတ်လိုက်တယ်တော့ကျောင်းတချင်းရှိတယ်လေရှခိုင်းနဲ့ glory ကျွန်ုပ်တို့ဝန်းကျင်မီးကိုနဲ့ဖြေကဆိုတာလေနော်ကျွန်ုပ်တို့နှုတ်အားမီးခဲဖြေတို့မူပါဆိုတာလေနော်ဒီတချင်းအားလုံးအားရဘူးလိမ့်မယ်ဆရာထန်တောင်ဆိုထားတဲ့တချင်းမှာဘာဖြစ်လဲမိခဲနဲ့တို့ပါကျွန်တော်နှုတ်ကိုမိခဲနဲ့တို့ပါ
mi gan ne tu bu no ai ma ba pye le tin no yi du sia ko tou tin bi tin no ye a pye le pye shin bi hu so yi du sia ko tou tin bi a pye le pye shin bi so mi di ba twat le tan shin bu twat pye de mi di tan shin bu jaraw ye nok ko kaung ji pe la de jaraw nok ko tan shin si jaraw nok ga evangeli kho de nok jaraw nok ga christo a chang pyo de nok a la le pi yo khan ne shin ma thaw pya le nga di အဘယ်သူကိုဆင်းလို့ရမည်နည်းငါတို့ကိုဘယ်သူကိုတွားမည်နည်းဟုမေးတော်မူတဲ့ကိုငါကြားလေအဲ့ဘာသူကြားမိခဲနဲ့တို့ပြီးတဲ့ခါမှာအဲ့မှာဘာဖြစ်တော့လဲဆိုတော့ငါကလည်းအကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုဆေလွတ်တော်မူပါဟုရှောင်နေ၏အစကတော့ကိုတော့ကျွန်တော်မတန့်ဘူးကျွန်တော်နှုတ်ကညစ်ပတ်တယ်ကျွန်တော်ညုတ်ကညစ်ပတ်တယ်ဒါပေမဲ့ fire နဲ့တွေ့တဲ့ချိန်မှာမိနဲ့တွေ့တဲ့ချိန်မှာမိနဲ့အတုခံရတဲ့ချိန်မှာမိခဲနဲ့အတုခံရတဲ့ချိန်မှာฮาเลลูยาไอ้นี่มีแค่เนี่ยตู่พี่รอบาพี่เลยเฮช้าตัวก็จนเอาเสลุบป่ะจนเอาเสลุบป่ะจนตั้วไปยาสิจนฮ้อไปยาสิจนลุบไปยาสิไอ้แม้มามณีจนฮาเลลูยาพะยาก็ตะคู่กูลุบขึ้นล่ะพะยาก็ပြောขึ้นล่ะพะยาค้านน่ะลุบขึ้นล่ะฮาเลลูยามาคาถาราบายาเฮลฮาเลลูยาဒီมาရှင်ကြီးကိုပေါ်တော့မမညတင်းတို့พะยาก็ลุบขึ้นล่ะတော့မယ်ဒီနေ့ไอ้นี่มีอ่ะตู่โตทีไอ้นี่มีเนี่ยတင်းဘပ်တိုက်စ်လုပ်လိုက်တဲ့ချိန်မှာတရားတင်းနှုတ်ကဘာပြောမလဲကိုတော့จนเอาลุบป่ะจนตั้วไปยาสิကျွန်တော်လုပ်ပြရစီအာမင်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 ယေရှုနာမနဲ့အားလုံးရဲ့နှုတ်တွေကိုမိခဲနဲ့တို့ပါစေယေရှုနာမနဲ့အားလုံးရဲ့နှုတ်တွေကိုမိခဲနဲ့တို့ပါစေကောင်းကင်တမန်တွေကိုဆေလွတ်တယ်မာကာထာရာဘာယာဟာလေလုယာဘုရားရှင်မိနဲ့တို့ပါစေသူတို့သူ့ရဲ့မိနဲ့သူတို့တို့ပါစေအာမင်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 ရှာခဘာဘာဘာလာဘာကစန္တာလာဘာယာဟိုရာမကရှိကာရာဟာပိသိကဘတော်ဟာဝင်ခိုင်ဝင်ခံတဲ့အတိုင်းဖြစ်တယ်ကျွန်တော်အားလုံးကျမ်းစာတစ်ပိုက်ကိုပြန်ဖတ်စေချင်တယ်အခန်းကြီး6အငယ်6နဲ့9ကိုပြန်ဖတ်စေချင်တယ်အဲ့ဒါ prophetic ဖြစ်တယ်သင်တို့အပေါ်မှာကူးဆက်မယ်သင်တို့အပေါ်မှာကူးဆက်မယ်အချို့တွေပူလာလိမ့်မယ်ရှာတွေပူလာမယ်အချို့တွေဖတ်ရင်းနဲ့အခြားသောဘာသာစကားမရသေးတဲ့သူလည်းပြောထွက်သွားမယ်မရသေးတဲ့သူလည်းပြောထွက်လာမယ်အခြားသောဘာသာစကားဒီဂျမ်းဘိုက်ကိုဖတ်ရင်းနဲ့ဟာလေလုယာလာမာခါရှာလာပါပါဤလာပါပါတချို့ရက်လို့မရပဲနဲ့ဖြစ်နေမယ်ဇက်တိုက်လာခါပါစန္ဒာလာမာယလာမာကရှိခါလာပါကျွန်တော်1 2 3ဆိုအတူတူဖတ်စေချင်တယ်အခန်းကြီး6အငယ်6နဲ့9 1 2 3ထိုအခါကောင်းကင်တမန်တရက်တပါးသည်ရစ်ပလင်အပေါ်ကမီးငှက်ဖြစ်ယူသောမီးကဲတစ်ခဲကိုလက်နှင့်ကင်လျက်ငါရှိရာသို့ပြန်လာ၍ငါနှုတ်ကိုတို့ပြီးလေဤမိခဲ့သည်တင်ဤနှုတ်ခမ်းကိုတွေ့ပြီတင်ဤဒုစရိုက်ကိုတုတ်တင်ပြီတင်ဤအပြစ်လည်းပြေရှင်းပြီဟုဆိုဤဟာလေလုယာဟာလေလုယာဟောဟာလေလုယာမခတာရဘယာဤဂရဘဟန္ဒလာမစန္တာလာဘခောရဘရှန္တာရဘယာဤဂရဘဟန္ဒလာမစန္တာလာဘခောရဘရှန္တာလာဘဘယာဤလာဘလာဘစန္တာလာဘဘရဘကရှလာမန္ဒလာဘဘယာUngala masantala baya korra bashantala makandala baya Hallelujah Shalama kasantala baya Halaba makashi karabaya Igarra basantala ba fire In Jesus name Mamantala baya Iraba laba kashantala baba laba basantala babaya Orra bakashala baba baba raba kasantala babaya Nira mahandala bakorra bashantala baya Oriandala masantala baya Ola baba kashi dandala babaya Hallelujah, fire, Lord. Fire, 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 in Jesus' name, in Jesus' name. Long don't mean it, long don't mean it, don't be. Chori, no, the pulali, shari pulali, Zakabala baka, Chori, yellow meow, pioni, Igala makasaya, Izala makashalabaya, Ila la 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 bakashida la mama, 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 pioni, this gari, pionoro. ထူစားသောဘာသာစကားတွေပြောလာတော့မယ်ထူစမ်းတဲ့ဘာသာစကားတွေပြောလာမယ်ကောင်းငင်ဘာသာစကားတွေပြောလာမယ်ဤလာကရှာလာမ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 န်တာလာဘာဘာယာလာဘာဘာကစန်တာလာဘာဘာယာဤလာဘာဘာအဲ့ဒီနှုတ်တွေကအင်္ဂလိပ်ခေါ်တဲ့နှုတ်တွေဖြစ်လာတယ်အဲ့ဒီနှုတ်တွေဟာခရစ်တော်အကြောင်းပြောတဲ့နှုတ်တွေဖြစ်လာတယ်အဲ့ဒီနှုတ်တွေဟာတန်ရှင်းခြင်းတွေကိုပဲဝန်ခံတဲ့နှုတ်တွေဖြစ်လာတယ်အဲ့ဒီနှုတ်တွေကနှုတ်ကပတ်တော်ကိုပဲဝန်ခံတဲ့နှုတ်တွေဖြစ်လာတယ်အဲ့ဒီနှုတ်တွေဟာဒီနေ့မတန်ရှင်းခြင်းတွေနဲ့နှုတ်ကပတ်တော်နဲ့မညီတဲ့စကားတွေကိုမပြောတော့ဘူးဘာဖြစ်လို့လဲဆိုဒီမီးခဲဟာတင့်ကိုတန်ရှင်းစေဒီမိခဲဟာတင့်ကိုတန်ရှင်းစေပြီလာခုံထာလာဘာဘာရှာလာဘာဘာလာဘာဘာယာလာဘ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 ာယာလာဘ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 ာယာဟာလေလုယာရှာခဘာရာဘာဟန္ဒရာဘာစန္ထာလာဘာယာတမန်တော်ဝိတုအခန်းကြီး1တမန်တော်ဝိတုအခန်းကြီး1အငယ်1ကနေ4
Ikarabaya, Ilama Mama, double potion lap. D jam by go padding, Nasado Vedics in the bay. D jam by go padding, Nasado Vedics in the bay. Ikaraba Shantalabaya, Om Dalababaya. D jam by go paying at Chalo Mother's Gassing season. D jam by go paying at Chalo Mother's Gapiotolam. Ida Lamaka Shantalabaya. Hallelujah. Kanji nick me, tick on it, lady pame. When you're not sent to me, but you're young. Dijamai will pay in and Nasado pay the send the lamel, but you're young. Tanshino, when you know me, them are baptized and yamel, when you're young. When you know me, the noble sent the melody, when you're young. When you know me, then we shout, doti melody, when you're young. When you know me, then we no good, doti melody, when you're young. When you know me, the noble tola melody, when you're young. Hallelujah, lakabaya, fresh fire, fresh fire, raka satalabaya. I can't get tickle is up. Pinte, Cody, Pueni, Yaldoka. Told to about the Tany, then you see where you eat Nijai. Toka, Legion, Monaikedo, Atani, the Kanajin, Gongima, Lai, Toto, Nitaino, Ingo Pedi. Toka, Jinwin, Quebiado, Sharodi, Misha, Gedo, Tin Shagi, Nokolo, Toka, Jinwin, Quebiado, Sharodi, Misha, Gedo, Tin Shagi. Toto, a Dido, Aponai, Dinejai. Todu about no delay, then Shendo, when you know that, when you know the hope your dog quingo, pain or moody a dime, a mion your dog, bada, the gar, ape, pioja, e, hallelujah, shaka babaya, e galama mandara babaka, santa babaya, oh rabaka shanta rababaya, e garaba santa babaya, hallelujah, anda rabaka shalama mandalibo santa babaya, a kind of tone. A kang a tone and leap, yat and oh shot the beam. Piat and oh shot the beam. Eri shaga, me shapide. Tons of fire, tons of fire, tons of fire, tons of fire. Then oh me shabime, me shabime. Then we shall long jersey. La kambata rabasaya, ika rabashanta. Babababaya, Labababaka Santa Lababaya. Paya, and get tone and the man or candy, succumi, ataman or candy, nick. And yet, don't let Tokana genuine. Quebiado Sharudi, Misha Gedo Tinshavi, Totu Tidiro upon night, Tinejai, Totu upon no delay, then Shendo, when you're not a baby, when you're not the hope your dog can go pay on the die, and your dog, Pada's Gaapi, Pioza, Yeshu Namana, thing by Barry, Hallelujah, Nasado, Yeshu Namana, thing by Barry, Alama, Mama, Mama, Mashika, Papa, Papa, Ida Balama, Kasa, Yalaba, Papa, Papa, Father, I release fire. I release fire in the name of Jesus. Let them receive fire right now. Ida Maka, Father, you baptize them in fire in the name of Jesus Christ. Ida Bakalama, Shika, Rabaya, Ida Makalama, Santa, Rabaya, baptize them, Lord, baptize them, Lord, in Jesus' name. In Jesus' name, Hori and Dalama Shikaraba Santa Rabaya, O Rabashaka Babaya, Ida Malamaka Santa Labaya, Holy Spirit, thank you, Lord. Holy Spirit, thank you, Lord. In the name of Jesus, in the name of Jesus, fire, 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 fire. Shaka babaraka salamanda rabaya, ikaraba shata rabasaya, mantelele mokabaya, ilamaga shalama mantelele gogo sata labaya. Thank you, Jesus. Consuming fire, consuming fire, oh, fan into flame, a passion for your name, Spirit of God. Fall in display, oh Lord, have your way, Lord, have your way. Come strong in fire, oh fan into flame, a passion for your name, Spirit of God. Fall in display, Lord, have your way. Oh Lord, have your way with us. Hallelujah, hallelujah. Oh, passion on me, passion on me, passion on me, pit no go, doti muba. Passion on me, passion on me, passion on me, pit no go, beyond as a bar. Passion on me,
Tashinomi, Pitnogo, Doti Muba. Tashinomi, Pitnogo, Pialese Ba. Now, when you drink my beans, what doubt I to know the king yet? Yam out now when ye a dream ma to know pins or down da to know the king ye yam out door that shin on me pins no go doti move that shin on me That should not be pit to no go down, let's say ba. Piashin, go to Jaru, Totiba. Jaru, Piao, let's say ba. When you know me, Tema, Jaru, Nimio, Siba. Go to Tashinoba, Jaru, Alo, Tashinoba. Lord, let your holy fire come, Lord. Oh. Shaka Baba ya, Tala Baba ya. Kuro mine tan shen beba. Kuro mine tan shen beba. Chino ye noko tan shen beba. Chino ye shago tan shen beba. Chino ye wonche. Chino ye leju dema. Kuro mine pcheba. Mine pche muba. Kuro ko ba I. Guru ko ba i, jano go tu ba, mine tu ba. Guru ko ba i, jano go tu ba, mine tu ba. Apa guru mine tu ba, mine tu ba. Mean it too, go to mean it too. General mean it, hallelujah. Oh, Moshe, let a grega mean it to the pia. Elia, let a grega mean it to the pia. Pendego de Malle mean it and to the mean it and to the pia. General Neamale mean it to the Azusa Street Malle mean it to the ကိုယ်တော့ဒီနေ့ကျွန်တော်တို့ဇုံကနေကဘာအရေးရေကိုယ်တော့လုံးတော့ရတယ်ကိုယ်ွယ်ကြပါတယ်ကျွန်တော်တို့ Facebook ကနေကိုယ်ဇုံကနေကိုယ်တော့လုံးတော့ရတယ်ကိုယ်ွယ်ကြပါတယ်ကျွန်တော်တို့ကိုမီးနဲ့တဖန်ထူတော့မူပါကျွန်တော်တို့မှာ ပူဇော်စရာကျွန်တော်တို့ဘဝပဲရှိပါတယ်ရစ်ကောင်ဟာကျွန်တော်ပါပဲကိုရောကျွန်တော်တို့ကိုကျွန်တော်တို့ပူဇော်ကြပါတယ်ကိုရောမီးနဲ့ထူပါကိုရောမီးနဲ့ထူပါကိုရောမီးနဲ့ထူပါဟာလေလုယာဟာလေလုယာဟာလေလုယာကိုရောမီးနဲ့ထူပါမီးနဲ့ဖြေးပါကိုရောမီးနဲ့ဖြေးပါကိုရောမီးနဲ့ဖြေးပါကိုရောကိုခေါ်ပါဤကိုရောကိုခေါ်ပါဤ จนเอาโกทูบามีเนทูบากูรอโกคอบาอีกูรอโกคอบาอีกูรอโกคอบาอีจนเอาโกทูบามีเนทูบาอภาอะตุตุโซยะอ๋อวิญญ์นอลาบาจนเอาสีโกวิญญ์นอลาบาจน วิญญ์โดลาบาจนุสีโกตัชินโดวิญญ์โดลาบาวิญญ์โดลาบาจนุสีโกวิญญ์โดลาบาจนุสีโกวิญญ์โดลาบาจนุสีโกตัชินโดวิญญ์โดลาบาอะตุตุเนจินเนรุเปียวยะออง A doo doo nee jinne. A doo doo nee jinne. A doo doo nee jinne. When you know.
Corona tu a mieran tu du ne jene a tu du ne jene a tu du ne jene when you know corona tu coro koba I coro go koba I coro go koba I coro go koba I to no go to ba o mine to ba go go ko ba I go go ko ba I go go ko ba I to no go to ba o mine to ba pa hallelujah hallelujah go ro mine to lo jesus tin ne go ro mine to be lo jesus tin ne ဒီနေ့မှာလူတွေမီးနဲ့တုတ်တီချင်းကိုခံစားရရပြီဝိညာဉ်ဗက်တိဇံတက်ရောက်နေပြီသူငယ်တွေပုံမှန်လည်းတက်ရောက်နေပြီလူကြီးတွေပုံမှန်လည်းတက်ရောက်နေပြီပရောဖက်ညာတွေတက်ရောက်နေပြီလာမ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 ာစန္ဒလာဘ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 ာယကုရောဂျေဇုတင်နေဟီကာရာဘာရှာလာမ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 ာကာဆာယဟီကာရာဘာဟန်ဂျာရာဘာကာစန္တာရာဘာဘာလာဘာဘာရှာထာလာဘာဘာယ ချိုးလေရက်တက်လို့မရတဲ့အဖြစ်ရက်တက်လို့မရတဲ့အဖြစ်ဖျားရှင်ဟာကန့်တက်လို့မရဘူးကျောင်းဖျားကန့်တက်လို့မရဘူးအချိန်နာကြီးတွေကကန့်တက်လို့မရဘူးတရားဟောချက်တွေကကန့်တက်လို့မရဘူးသူ့လာပြီဆိုရင်ဘယ်သူမှသူ့ကိုဘောင်ခတ်လို့မရဘူးအချိုးတွေသူနဲ့ပြေးဝနေပြီအချိုးတွေသူနဲ့ပြေးဝနေပြီကျွန်တော်ဘုရားမသူနဲ့ပြေးဝဘူးလေခုနှစ်ရက်လုံးရက်လို့မရဘူး ခုနှစ်ရက်လုံးလုံးကျွန်တော်ဘာမှမလုပ်နိုင်ခဲ့ဘူးသူကျွန်တော်မီးနဲ့တုတ်ထိခဲ့တယ်ကျွန်တော်အိမ်သာသွားရင်လည်းလူတွေလိုက်ပို့ရတယ်ကျွန်တော်ဘာမှမလုပ်နိုင်တော့ဘူးကျွန်တော်ခန္ဓာကိုယ်တစ်ခုလုံးပျော့ခွေကျသွားတယ်ကျွန်တော်ထိုးဖျားရဲ့မီးရှိတဲ့မျက်မှောက်တွေမှာကျွန်တော်ခန္ဓာကိုယ်တစ်ခုလုံးပျော့ခွေသွားတယ်အိုးကျွန်တော်ဘယ်ပဲသွားကျွန်တော်လူတွေထမ်းသွားကျွန်တော်လမ်းမလျှောက်
lama mande, o santa lava ya. Ida la lama shante, om da rama santa lava ya. Iga ya ho, sayam de. Kaungin jaman terati ya tinushi piang we labi. Iga ya ho, galama sande, ida bo shalam dele. Iga lo santa lama mande, gong da lama shante. Ida bayam dolo sande, iga ho. Mande mazo kuanda la onda la mande kira hando ale kuka sale mando shala mande iga rabasando igando hande mande iga no shande masamdo aha chamde iga saya onga saya onga saya ပြရှင်ကောင်းကင်တမန်တပါးကိုကျွန်တော်မြင်ရတယ်ကောင်းကင်တမန်တပါးစာအုပ်တော့ကိုယူလာတယ်ထိုစာဆောင်ကိုသူဖွင့်ပြီးတော့ပလန်ပလိုက်တယ်ထိုစာဆောင်ကိုသူဖွင့်ပြီးပလန်ပလိုက်တယ်ပြရှင်ရဲ့ကောင်းကင်တမန်ကနေပြီးစာဆောင်ကိုဖွင့်ဖတ်တယ်နောက်မှာဖြစ်မဲ့အရာများကိုသင်တို့ကငါပြပြီနောက်မှာဖြစ်မဲ့အရာတို့သင်တို့ကငါပြပြီဒီနေ့ကစပြီးတော့အနာဂတ်နဲ့နောက်ကာလနဲ့ပတ်သက်ပြီးတော့ပိတ်ဆို့
ဘေးပေါ်လို့သွားရမှမသိလမ်းပြောင်းနေတဲ့ညီကောင်မတော်မများအတွက်ဘုရားသခင်ကတကားတွေဖွင့်ပေးလိုက်မန္တကုခာစာယူလာမရှန်ဒီအန်တဆာယန္တလာယာဤဂရဘောရှန်ဒီဟာလေလုယာဟာလေလုယာကိုရောယေရှုတင်နေပါကိုရောနာမတော်ချီးမွမ်းတယ်ကိုရောရှိခြင်းမျက်မှောက်တော်ရဲ့ယေရှုတင်Hallelujah. Jesus တဲ့နဲ့ပါဒီမှာရှင်ကြည်ကိုမောင်တော်မများအသက်တာမှာကိုတော့အသက်တော်တူထီခြင်းနဲ့တူထီလို့ယေရှုတော်ချီးမွမ်းပါတယ်ယေရှုခရစ်တော်ဘုရားနာမ၌ကျွန်တော်တို့ဆက်ကဲကြပါ၏အာမင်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 လက်ကုပ်တီးဖျောက်ချီးမွမ်းရအောင် Hallelujah. လက်ကုပ်တီးဖျောက်ချီးမွမ်းရအောင် Hallelujah. ရှာခပါယ Hallelujah. Thank you Jesus. အားလုံးကိုဘုရားရှင်ကောင်းချီးပေးပါစေအားလုံးကိုဘုရားရှင်ကောင်းချီးပေးပါစေ